ကုန်တိုင်းဒေသကြီးလိုင်းသာယာမြို့နယ်ရေအုပ်ကံပိုင်းစမှုဇုံ3ဗမော်တွင်ဝင်းလမ်းမှာမာဒလီပရာဟိတအဖွဲ့ကပထမအကြိမ်သောသမတော်နဲ့ဓမ္မတော်နဲ့ဇီနာဒီလိုရှင်စောဗျာဟောကြားမွတ်ဖို့တရားဒေသနာတော်အတိုင်းအမြတ်ဆုံးဖြစ်တဲ့ဓမ္မဒါနတရားလူကြီးကို3ညအတိုင်းတိုင်းပေးလူရခြင်းဒီဟုသောအမတဒါနကုသိုလ်တရဏဂုံ3ပါးနဲ့တကွာအင်္ဂါ5ပါးနဲ့ပြည့်စုံတဲ့သီလကုသိုလ်ဇာနာစေဇာနာလက်တံဖြစ်တဲ့ဓမ္မသဝနာကုသိုလ်ဤသို့ပေါင်းလည်းမြတ်တဲ့ကောင်းမှုကုသိုလ်ကစေတနာတို့ကြောင့်အလုံးစုံမမကပရိသမုံသူတော်ကောင်းများယနေ့အစာနိဗ္ဗာန်ရောက်သည့်ဘဝတိုင်အောင်မကောင်းသောနေကြပေတဲ့ယမန်ကတိတ်ကင်းလွန်ငြိမ်၍ချမ်းသာချမ်းသာပြီးရန်ကွာ၍ကောင်းကျိုးသူကလူရင်းဆန္ဒတလုံးတော်ဝါရီပြည့်စုံပြီးမဉ္ဇဉ်ဘုံဉ္ဇဉ်မျက်နှိပ်ရန်ကိုလင်းမြန်စောစွာရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်သောပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေအမန္တိတိတရဏိနာတဟသင်္သတိလံဓမ္မယာသာမိနုဂံကတဝါကုလံဒေထနေဗန္တိဒုတိယံပိတတိယံပိအဟံဗန္တိတိတရဏိနာတဟသင်္သတိလံဓမ္မယာသာမိနုဂံကတဝါကုလံဒေထနေဗန္တိယမံဝရမိတံဝရေထအမဗန္တိမရှင်မြတ်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 ဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဘုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဒုတိယမိဘုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိဒုတိယမိဘုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိသံဃံတရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယမိသံဃံတရဏံကိသာမိဣတရဏဂမနံပရိဘုံနံအာမဗန္တိမရှင်မြတ်ဘာနာတိပါဒာဝိရမဏိတိကဝတံသမောတိယာမိအာဒေနာဒါနာဝိရမဏိတိကဝတံသမောတိယာမိခာမိတုမိစ္ဆာစာရာဝိရမဏိတိကဝတံသမောတိယာမိမုတဝါဒံဝိရမဏိတိကဝတံသမောတိယာမိသုရမိရယမစ္ဆပမတ္ထာနာဝိရမဏိတိကဝတံသမောတိယာမိဣဒံမေပုံညံအာလဝက္ခယံဝဟံဟောတုဣဒံမေတိလံနိဗ္ဗာနတ္တသစ္စယောဟောတုဣမောနိတိတရဏိနာသောနေသဂရုဓမ္မသီလံသာရုကံကတဝါအပမန္တိနတံပါတိထာအမပါမိမရှင်ဗျာကောင်းတော်လေးခေါ်လို့ရပြီနော်တရားတော်ပါသေးလားမပါတော့နော်ယနေ့ဘုရားသာသနာတော်နှစ်2561လူတော်ဟောမြန်မာကောဇာတက္ကရာ1390နဲ့9ခုနှစ်တပူတော်သမီးကျော်3ရက်2လ2018စနေနေ့ပါစက်တည်မင်္ဂလာပြပြနဲ့ပြည့်စုံပြီးတော့နေတော့ညပိုင်းကာလသမယတစ်ခုမှာရန်ကုန်တိုင်းဒေသကြီးလိုင်သာယာမြို့နယ်ရေအုပ်ကန်ကျေးရွာပိုင်းစမှုစုံပုတ်
ဗမောတွင်ဝင်လံမာတလိပရာဟိတအဖွဲ့နှင့်နဝရေအမတ်နှင့်ဇေရှော့ဟောက်စ်မိသားစုများ၏ပထမအကျင့်ဓမ္မပူဇာဓမ္မဒါနအမတဒါနကုသိုလ်ပွဲကြီးကိုသုံးညတိုင်းတိုင်းဆင်နွှဲတဲ့ပွဲမှာဒုတိယညဘုံဘုံတို့ကျေးဇူးပြုသွားမှာဖြစ်ပါတယ်ဒုတိယညဘုံဘုံတို့ကျေးဇူးပြုဟောကြားပေးမယ့်တရားဒေသနာတော်ကပိဋကအာဖြင့်သုတ်တန္တပိဋကနိကေအာဖြင့်အင်္ဂုတ္တရနိကေအင်္ဂုတ္တပါဠိတော်တတ္တကနိဗ္ဗာန်ကောတနာ3လို့အမိရတဲ့စာမျက်နှာ469မှာဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟောကြားဆုံးမတော်မူပြီးတော့ပထမသံဃာယနာတင်မထေမြတ်တရားနေပြီးတော့တင်ထားခဲ့တဲ့စာမျက်နှာ469ကောတနာသုတ်တံနဲ့တကွာခောရဂနိကေဓမ္မပဒပါဠိအထကရာမှာလာတဲ့ကာလယက္ခိနီဝတ္ထုတို့ကိုအခြေခံပြီးတော့ကျေးဇူးပြုဟောကြားအပ်သောတရားဒေသနာတော်ကသူ့ကိုမုံရင်ကိုရှုံးမိတရားတော်ပရိသတ်ပါတယ်လေထိုတရားဒေသနာတော်မြတ်ကြီးကိုမနာယူမီတရားပိုင်ရှင်ဖြစ်တော်မူသောဘုရားမြတ်စွာဘုရားနှင့်တကွတရားတော်အား၎င်းတန်ဃာတော်အား၎င်းမိဘဆရာသမားတို့အား၎င်းအနန္တောနန္ဒ၅ပါးတို့ရဲ့မေတ္တာတွေကိုခံယူတောက်ချိုးရှင်ခိုးကြရအောင်ဘုရားတာဂုဏ်တော်ကိုယ်ပါမြတ်ဖျားဤဤတလံဤမြတ်စွာသောမေတ္တာမေတ္တာတော်ရေကြည်မြတ်ကိုအာတပိတော်သည်ကနာမိဝန္ဒာမိခံယူတော်ကျိုးရှင်ကိုပါဤဖျားဓမ္မတာဘုံတော်6ပါးတရားများကဤတလံဤမြတ်စွာသောမေတ္တာမေတ္တာတော်ရေကြည်မြတ်ကိုအာတပိတော်သည်ကနာမိဝန္ဒာမိခံယူတော်ကျိုးရှင်ကိုပါဤဖျားသံဃတာဂုဏ်တော်ကိုပါသံဃာများဤတလံဤမြတ်စွာသောမေတ္တာမေတ္တာတော်ရေကြည်မြတ်ကိုဟန်တပိတော်သည်ကနာမိဝန္ဒာမိခံယူတော်ကျိုးရှင်ကိုပါဤဖျားမာတာပိတုတ္တာကျေးဇူးကြီးမှာမိဘနှစ်ပါးဤတလံဤမြတ်စွာသောမေတ္တာမေတ္တာတော်ရေကြည်မြတ်ကိုအာတပိတော်သည်ကနာမိဝန္ဒာမိခံယူတော်ကျိုးရှင်ကိုပါဤဖျားအာစီယတာကျေးဇူးကြီးမှာဆရာများဤတလံဤမြတ်စွာသောမေတ္တာမေတ္တာတော်ရေကြည်မြတ်ကိုဟန်တပိတော်သည်ကနာမိဝန္ဒာမိခံယူတော်ကျိုးရှင်ကိုဤဖျားသာဓုအနတ္ထဇနနောကိုရောစေရာဘဂောပနောအန
Anadazanano Goro Goro Seda Bagomano Piyamanado Sa Tan Tanzano Nawa Bosati Kodro Amietwete Kondo Bianeglega Chile Machi Nade Monde Sure Kodana Sure Tayari Jao Seda Bagobano Pusin Pido Nede City Level Pesido Dore Ananda Zanana Any local Colombian and Glazan, and yet to them a gin and moody, a motia de Gole a Joe Mashiva, Dule Joe Mashiva, Pareda, a Modiaria, Go, Duo, a Joshiella. Choosing it as a delay, Pareda, maybe or Matuala, Duala. Choosing it as a delay, made Hoyana, Go to let Joe Mashiva. To the Vadrago Anurado to night and Pipon needed Zadan Bigo Zana Lurodi Nawambo Zadi Madinaima Tegero Doda Kota Pine and Breda a twin Yandu Pita Payandu Pitado a twin Yandu no Breda Lodo Zana di Lodo Demana Patati and the men of Wadi and Dodo there in Naram Dodo Sure, Koda de Ali the Ate, don't you go so, the Gunazanati, Matidova, Reda, Joda P, a Jow, a Jew, a council, Dirina. The man, the Mari go leve, Namba the Diminova, the Yadi go on Yinila. Zendo Jendo, so that the water and the Nara, any door up to that the Wago, in a day, more nice e, door up to the Pogo, Reda, no more nice video, Maduala, Duala, no more nice no. There are two Gana and Adama, Mount Po me, Reda, Elo, Doda, Mia Chow, Chow Traga, a Mount Duji, Reda, Yamapomula, Pola. A Jojo, a Gonzo, a Didila, Tayago, Miedila, Tayaleve, Meninovu, a John, a Jew, a Gonzo, Leve, Matido. But what the queen cannot do any Chima Prede. Doda Sure, a Moni, Done the Ujimasai Mene, Mita Sure, a Julie in a Letrajamasway, Macamula Gona. But was Ramrede. A Jaila, Canalila, Canali, no, brother. Name Yami, Nibio, Dajamalo, brother. Mitane, Shiamala, Dodane, Shiamala, Mitane, Shiamano, Kesolaiba, Bawan, the Queen, Canatuila, Dodan Malo, a Sindo, a Shoji Dama, Bawan, the Queen. Canatuila, Dora Malo, a Sinto, a Shoyi Dama, a Sujibao. And Bibila. The blue people yard, by the Johnny, no? She has no lies around me, to get all go at a break that. Guess so I want the queen. Canadilla, Yetan low, a Sinto, a Pionji Dama, Bawan the queen. Canadilla, Yetan low, a Sinto, a Pionji Dama. Sujiva. Just got you there. Nilaida, below Nime, Lumatin like Bruno. Shall just guide the Lugahona, Dina, Gigi. Cabreda, but what we cannot do that, Jema, Doda, Yedoye, Mashomala, Shomala,
ဘဝတကွေခဏတွေ့ရဲ့ချိန်မှာမြတ်တော်ရဲ့သုံးရင်ပရိသတ်ရဲ့အပြုံးနေနဲ့မနေရမှာလားနေရမှာလားအရှုံးနဲ့ပြန်ကျင်တာလားအပြုံးနဲ့ပြန်ကျင်တာလားအပြုံးနဲ့ပြန်နိုင်အောင်ပရိသတ်ရဲ့ကြိုးစားရမယ်နော်ဒါကြောင့်မလို့ဗုဒ္ဓမြတ်စွာဘုရားကပရိသတ်ရဲ့နာယီဝေရေနဝေရာနိတမ္မာနိသံကုရာစနံအဝေရေနသဝေရာနိတမ္မာနိသံကုရာစနံဧတာဓမ္မောတနန္တရောဝေရေနယံကိုယံချင်းဝါမုံတရားကိုမုံတရားချင်းမကျေနပ်တာတွေကိုမကျေနပ်တာချင်းခွန်းတုံပြန်နေသမျှကာလဘလုံးဝေရာနိယံတရားတို့သည်ဝါမုံတရားတို့သည်မကျေနပ်တဲ့တရားတို့သည်နာတံပါတိငြိမ်ကိုထုံးစံမရှိပါပရိသတ်ရဲ့အမုံကိုအမုံချင်းဒေါသကိုဒေါသချင်းမကျေနပ်တာကိုမကျေနပ်တာချင်းခွန်းတုံပြန်နေရင်ပရိသတ်ရဲ့အဲ့ဒီမိငြိမ်မမလားဝေဒနာယံကိုယံချင်းဝါမုံကိုမုံချင်းမကျေနပ်တာလေးကိုမကျေနပ်တာချင်းခွန်းတုံပြန်နေသမျှကာလပတ်လုံးဝေဒာနိယံတို့သည်နာတမ္မာဒီကုဒါစနံတစ်ချိန်တစ်ခါမြငြိမ်ရိုးထုံးစံသည်ရှိကလည်းမကြဘူးပါအခုလည်းမကြဘူးပါနောင်လည်းကြားလာမှာမဟုတ်ပါယံကိုယံချင်းအမုံကိုအမုံချင်းမကျေနပ်တာကိုမကျေနပ်တာချင်းနင်ငါပါလဲငါပါလဲပြန်ရင်ပွဲဝင်နေသမျှကာလပတ်လုံးပရိသတ်ရဲ့အေးချမ်းတဲ့လောကကြီးဖြစ်ပါမလားဒါကြောင့်မလို့ဝေဒနာယံကိုယံချင်းမတုံနေမှတော့လင်အမုံကိုအမုံတရားချင်းမတုံနေမှတော့လင်ဝေဒနိယံတို့သည်တမ္မာနိငြိမ်ရိုထုံးစံရှိပါပေ၏ဧသောဓမ္မောဤသို့အမုံတရားကိုအပြုံတရားတွေနဲ့ဒေါသတရားကိုတိခံတရားငါတွေနဲ့တယောက်နဲ့တယောက်လက်တွဲကြမယ်ဆိုရင်ယံတရားတွေဒီငြိမ်ရိုထုံးစံရှိပါပေတော်၏ဟူ၍ဣရိဤသို့တတလူနတို့ဆရာဘုရားမြတ်စွာသည်အာဟုဘာတန်တိကောင်းစွာမသိမိန့်ကြားတော်မူခဲ့ပါပေတော်တည်းပရိသတ်ရဲ့အမုံကိုအပြုံးနဲ့ရင်ဆိုင်မယ်ဆိုလို့ရှိရင်ယံငြိမ့်မယ်အမုံကိုဘာနဲ့ရင်ဆိုင်မယ်အမုံကိုအမုံကြီးရင်ဆိုင်နေသမျှကာလပတ်လုံးအေးချမ်းမလားငြိမ်းချမ်းမလားပါရတဲ့လောကကြီးဖြစ်ပါမလားဒါကြောင့်မလို့ယံကိုယံချင်းမတုံနေနဲ့ယံကိုယံချင်းမတုံနေနဲ့လို့သုံးလောကထွတ်တာသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားကပရိသတ်ကြီးမပြောခဲ့ဘူးလားပြောခဲ့လားဒေါသတရားတွေဖြစ်လာပြီဆိုရင်အကြောင်းကျိုးကောင်းဆိုတွေကိုသိသေးလားတရားကိုမြင်သေးလားမမြင်ဘူးနော်ဒါကြောင့်မလို့ပရိသတ်ကြီးဒေါသတွေမဖြစ်နဲ့လောကမှာပရိသတ်ရဲ့ဒေါသဖြစ်ရင်တောကပဲဖြစ်မယ်လောကကိုဒေါသနဲ့ပေါင်းရင်ပရိသတ်ရဲ့တောကပဲရောက်မယ်လောကကိုဒေါသနဲ့ပေါင်းရင်တောကပဲဖြစ်တောကဆိုတာအပူလေးကောင်းစလေးနော်လောကကိုပရိသတ်ရဲ့တကားကြောလို့ရင်လောကကိုဒေါသနဲ့ပေါင်းနေသမျှကာလပတ်လုံးပရိဒီလားဘလို့တွေဖြစ်ကြစိတ်တချမ်းညစ်တယ်ဟိုဒီတကယ်ကြောင်းနဲ့၃ခါလောက်ဆိုပြရတော့မရဘူးနော်ကဲဆိုလိုက်တရားပြင်းများမေတ္တာတကူစွမ်းအားတိုးဆွေမျိုးမိတ်ဆွေဖြစ်စေသည်တရားပြင်းများမေတ္တာတကူစွမ်းအားတိုးဆွေမျိုးမိတ်ဆွေဖြစ်စေသည်တရားရဲ့ပညာရဲ့မေတ္တာရဲ့တယောက်နဲ့တယောက်ချစ်အောင်လုပ်တယ်တယောက်နဲ့တယောက်ပရိသတ်ရဲ့နှစ်သက်အောင်လုပ်တယ်တူနဲ့တူအစဉ်ပြေအောင်လုပ်ပေးတာတရားပညာမေတ္တာသဘောပေါက်ရလားဒီနေ့တူနဲ့တူမုံပြီးတော့နေကြတာဒီပရိသတ်ရဲ့တခြားကြောင့်လားလောဘဒေါသမောဟကြောင့်လားလောဘအပူတွေပွက်ပွက်ဆုံနေမယ်ဒေါသအပူတွေပွက်ပွက်ဆုံနေမယ်မောဟအပူတွေပွက်ပွက်ဆုံနေမယ်ဆိုရင်တယောက်နဲ့တယောက်ပရိသတ်ရဲ့စိန်ကားရက်ဆက်ဆိုတဲ့အဖြစ်မျိုးမကြုံရမှာလားကြုံရမှာလားဒါကြောင့်မလို့ဆိုလိုက်ပါချစ်စိတ်တွေပြည့်မုံစိတ်ကျွဲ
တကယ်ကြောက်ရမယ်လောဘဒေါသမောဟအပူပွက်ပွက်ဆူ၍ရန်သူဖြစ်ညာဤသုံးပါးစိတ်ငါရက်ဆက်သွားအောင်လုပ်တော့သည်ချစ်စိတ်တွေပြဲမုံစိတ်ကျွဲတကယ်ကြောက်ရသည်မွေပါနှကောင်ရန်တွေ့ရှောင်းသိအောင်ကြိုက်ကြသည်လေတိုင်းမွေနဲ့မွေပါနဲ့တွေ့ရင်သိအောင်ကြိုက်တာနော်ဒီတိုင်းဘယ်လိုကြိုက်တယ်တခြားကြောင့်လားဒေါသကြောင့်လားဒေါသအပူတွေပွက်ပွက်ဆူလို့တူနဲ့တူမတည်ကြတာတူနဲ့တူပြဿနာတက်ကြတာဒေါသဆိုတဲ့အဆိုင်ရခဲ့တွေဒေါသအမျက်ချောင်းချောင်းထွက်ပြီးတော့နေတဲ့အတွက်တူကိုတူမုံနေကြတာသူ့ကိုမုံရင်ကိုရှုံးပြီသူ့ကိုမုံရင်ကိုရှုံးတာဗရိတဲ့သူကကိုလာမုံရင်သူရှုံးတာကိုကသူ့ကိုမုံနေရင်ကိုရှုံးတာမရှုံးခြင်းရင်မမုံနဲ့သူ့ကိုမှမမုံနဲ့ပြိတဲ့မရှုံးခြင်းပါတရားကိုလက်ကင်ထားရမယ်အပြုံးဆိုတဲ့မြတ်တရားကိုဘုံဘုံတို့ပြိတဲ့တို့လက်ကင်မထားရမှာလားထားရမှာလားသူ့ကိုမုံရင်ကိုရှုံးပြီးရန်ကိုရန်ချင်းတုံနေရမှာလားမတုံနေရမှာလားဝိရိနောယံကိုယံချင်းမတုံနေမှသောလေမုံကိုမုံချင်းမကျင်တဲ့တော်တွေကိုမကျင်တဲ့တော်ချင်းတုံနေသည်မြတ်ကာလပတ်လုံးဝိရဏိယံတရားတို့သည်ဝါမုံတရားတို့သည်တမတိနတမတိရေဟိုထုံးစံမရှိပါအမုံကိုအမုံနဲ့ခြေပြက်နေသည်များပြိတဲ့သူပြေကိုပြောကိုပြေသူပြန်ပြောအသူမကောင်းကြောင်းကိုပြောကိုမကောင်းကြောင်းသူပြောနေသည်များကာလပတ်လုံးတို့မှပြိတဲ့အဲ့ဒီမုံမီအစဉ်ပြေးလာမှာမဟုတ်ဘူးနော်ပြိတဲ့ဗာမီတယ်ဟုတ်တယ်အမုံဆိုတာမီးပြိတဲ့မီးလို့ပူပါဘုရားမြတ်စွာဘုရားလည်းယာကကိနာဒေါသကိနာမောဟကိနာယာကဆိုတာမီးဒေါသဆိုတာမီးမောဟဆိုတာမီးပါဣရလောကေဝရိလောကကြီးမှာယာကကိယာကဆိုတဲ့မိတွေဒေါသကိနာဒေါသဆိုတဲ့ကောဋမိတွေမောဟကိနာမောဟဆိုတဲ့မိတရားတွေဒီအာဒိတတော်တဖြောဖြောတဟုံဟုံလောင်ကျွမ်းပြီးတော့နေကြပါပေကုန်၏ဟောဒီလောကကြီးထဲမှာပရိသေယေမိဒီမလောင်ဘူးလားလောင်လားတခြားမိလားလောဘမိလားတခြားမိလားဒေါသမီလားတခြားမိလားမောဟမိလားမောဟမိတယ်နော်အဲ့ဒီမိတွေကြောင့်ပြိတ္တရဲ့လူတွေတယောက်နဲ့တယောက်မကျေနပ်နေကြအဲ့တော့ဘုံဘုံတို့ပုထုဇဏောအုံမတကောပုထုဇဉ်ဆိုတာပြိတ္တရဲ့ကိလေသာတွေအများကြီးရှိလို့ပုထုကိလေသာဇနေတိပုထုဇဏောဘုရောမြောင်များစွာသောကိလေသာတို့သည်ဇနေတိဖြစ်တတ်၏ဣတိတသမတုကဲ့သို့ကိလေသာတွေအများကြီးဖြစ်တဲ့လို့ပုထုဇဏောပုထုဇဉ်လို့ခေါ်တယ်ကိလေသာတွေအများကြီးဖြစ်လို့ဘာလို့ခေါ်အဲ့တော့ပုထုဇဉ်တွေတူးနဲ့တူးနေလာပြီးရက်တရားနဲ့လာရနှစ်တကြာလာရင်ပြိဿရဲ့သူ့ကြောင့်ကိုသည်ကိုကြောင့်သူသည်အဲ့ရစပြီးတော့ပြိဿရဲ့တယောက်တည်းကြီးတယောက်မခံကြအတူတူနေလာတာကြာလာတဲ့အခါကျတော့ပြိဿမောင်သူတော်ကောင်းတို့ပြဿနာတွေတွေ့လာပြီးပြဿနာတွေဖြစ်လာပြီးအဲ့တော့ဘုံဘုံတို့ပြိဿတို့ကတခြားလားသိခံရမှာလားသိခံရမှာနော်လောကကြီးမှာပြိဿကြီးမမားတဲ့သူမရှိဘူးကိုအောင်တော်လေးကိုကျော်တို့နော်လောကမှာမမားတဲ့သူမရှိဘူးအိုးဘုံဘုံတို့တမန်သမုဒ္ဒဗုဒ္ဓမြတ်စွာဘုရားမဖြစ်ခင်တော့ကနှုစဉ်ကာလတော့ကသူလေမားခဲ့တာပဲရှင်သာရိပုတ္တရာကြီးလည်းမားခဲ့တာပဲရှင်မောက္ကလမထေရမြတ်လည်းမားခဲ့တာပဲရှင်အာနန္ဒာလည်းမားခဲ့တာပဲမမားတဲ့သူဤစဘူးဘယ်သူများမှမရှိပြီရှိရလားကဲဆိုလိုက်ပါမမားတော်သူဤစဘူးဘယ်သူများမှမရှိပြီအမအမှန်လောကတံပေါက်ပြန်မြဲဖြစ်ကြသည်အမအမှန်လောကတံပေါက်ပြန်မြဲဖြစ်ကြသည်ကိုမတော်ခတောင်းမမအမြန်စိတ်ထဲချမ်းသာမည်စိတ်ချမ်းသာကြလားလေဒါတို့တကယ်စိတ်ချမ်းသာကြလားတကယ်မေးတာတကယ်ပြောတာနော်
အဲ့ဒါဆိုရင်ပြိဿကြီးကိုမရင်တောင်းပန်လိုက်မသိအောင်ဆောင်နေတာကျွန်တော်ကိုမရင်ဘာဖြစ်တာလို့မသိချင်အောင်ဆောင်နေတာပြိဿအမောင်းကိုလက်မခံဘူးတချို့ကအတ္တဤမာနဤငါပြောတာမှန်ငါကျန်တာဟုတ်ငါကိုငါပွဲထုတ်ငါဇွဲတရုပ်ငါပြင်မရင်ငါစင်မလာငါကိုငါအားကြငါဇွဲအတ္တငါထင်ရငါတကောရင်နဲ့ငါအပျော်သေးလေးစင်ငါသာလင်စင်လုံးချောငါကိုငါရှည်တန်းတင်ငါသာလင်တက်ဤဆိုပြီးတော့ပြိဿရေကိုအမြဲတမ်းရှည်တန်းမတင်ဘူးလားတင်သလားတင်နေသမျှကောင်းသောအကျိုးတရားတွေရပါမလားကိုမကိုပြိဿရေဝင်မခံသမျှကာလပတ်လုံးအေးချမ်းမလားအေးချမ်းမှုပြိဿဆရာဝန်တယောက်ပြိဿကျမရေမကောင်းလို့ဘိန်းတော်ဆရာကြီးဆရာကြီးလူပေါင်းလူနာကိုကြည့်ပေါင်းလူနာအခြေအနေမကောင်းတော့ဘူးဆိုပြီးတော့ပြိဿတွားပြီးတော့လက်ကလေးကန်ကြည့်တော့ဟာဟုတ်တာပေါ့လူနာတော်ယောဂဆိုနေတာတခြားမဟုတ်ဘူးဒါမီးရယောဂဖြစ်နေပြိဿဘာယောဂဖြစ်နေရတော့ဆရာရဲ့တေချာကြည့်ပါဦးမီးရယောဂဟုတ်လို့လားဟုတ်ပါတယ်ဆိုဗျာကျိုးတို့ကသွေးဆန်းကြည့်လိုက်တာနဲ့ဒီလူဘာယောဂဆိုတာသိဆရာဒါဆိုရင်ဘာယောဂတော့မီးရယောဂလို့ပြောနေပါလေဆိုဆရာရဲ့ဒါမီးရယောဂဖြစ်အောင်မိန်းကလေးမဟုတ်ဘူးယောက်ျားကြီးပြိဿကြီးဘာတော့ဆရာပြိဿကြီးကောင်းမှုချုံထားတဲ့လူနာကိုလက်ကလေးဆန်းကြည့်ပြီးတော့ပြိဿကြီးဘာယောဂတဲ့အဲ့တော့ပြိဿကြီးသူအမဟုတ်ဝင်မခံဘူးနော်မသိဘူးဗျာတဲ့ကြာမီးရပဲတဲ့ပြိဿကြီးကြာစကားပုံကြမ်းနေတာကြာမီးရဆိုတာအဲ့ဒါကိုပြောတာပဲတချို့ကပြိဿကြီးကိုပြောတာမားလေပဲပြိဿကြီးဝင်မခံဘူးအဲ့ဒီလိုဝင်မခံရင်ပြိဿဘုံသူတော်ကောင်းတို့ငြိမ်းချမ်းမလားဒါကြောင့်မလို့ဆိုလိုက်တော့ကိုမသောခတောင်းမှန်မှာအမြဲစိတ်ထဲချမ်းသာမည်သူမကလည်းစိတ်ဖြူစင်အသင်တိခံပေါင်းရမည်သူမရင်တိခံလားဖြူဖြူစင်စင်လေးနဲ့တိခံလားကိုမရင်တောင်းမှန်လိုက်သူမရင်တိခံလိုက်ဖြစ်လောက်မလားကြိုးစားရမှာပေါ့နော်သူမရင်တိခံကိုမရင်တောင်းမှန်ပြိဿရေကိုမရင်ဘာလုပ်မယ်တောင်းမှန်မယ်သူမရင်တိခံမယ်အဲ့ဒီစိတ်ကလေးဒီနေ့အစမွေးတော့နော်သူမရင်ငါတိခံမယ်ငါမရင်သူကိုတောင်းမှန်မယ်လို့ပြိဿပေါင်းသူတော်ကောင်းတို့ရလာတဲ့တတန်းတူတူလေးမှာအပြုံးနေနဲ့နေနိုင်ဖို့အတွက်ဖြူစင်တဲ့စိတ်တွေကိုမထားရမှာလားထားရမှာဟုတ်ရဲ့လားဒါကြောင့်မလို့ဘဝတကွေခဏတွေ့နေတဲ့အချိန်မှာသူ့ကိုမမုန်းနဲ့မုန်းရင်ကိုရှုံးမှာဘာဖြစ်လို့လဲဆိုသူ့ကိုကမုန်းပြီးတော့မကျေနပ်နေတဲ့အချိန်မှာကိုပတိစိတ်ဖြစ်သေးလားဘုရားရှင်ကိုပြလားအခုလိုတရားနာနိုင်ရလားဘာဖြစ်လို့ဆိုသူဒီကောင်ကငါမကျင်နေဘူးဒီကောင်ကငါမကျင်နေဘူးငါမကြည့်ဘူးနဲ့သူကြည်နေတာမကြည့်ဘူးနဲ့ဘယ်သူကြည်ကိုကြည်နေအောင်ကောင်းဆိုလေကိုကျော်တို့ဟုတ်ရလားကိုကင်စောတို့သူကြည်နေတာမင်းကိုမကျင်နေဘူးမကျင်နေဘူးနဲ့သူ့မှာပြိဿရဲ့အပူတွေတောက်မကျင်တတ်တာသူမကြည်နေတာကကိုဖြစ်နေတယ်ဒါကြောင့်မလို့သူ့ကိုမုန်းရင်ကိုရှုံးပြီတဲ့ပြိဿရေမရှုံးခြင်းရင်မမုန်းနဲ့ဒီနေ့မှတ်တာနော်စကားလုံးလေးတစ်လုံးအမြဲတမ်းယူသွားငါသူများကိုမုန်းမိရင်ငါရှုံးမှာသူများကိုမုန်းနေတဲ့အချိန်မှာပြိဿရေစိတ်ကောင်းစေတနာကောင်းနေနှလုံးသားမှာဖြစ်သလားစိတ်ချမ်းနေစိတ်ရုပ်တွေစိတ်ပုတ်တွေဖြစ်နေပြီဟုတ်တယ်နော်ဘာဖြစ်နေတယ်စိတ်ရုပ်စိတ်ပုတ်တွေဖြစ်နေတယ်အဲ့တော့စီဝါရေးကြီးဝါရေးကလည်းစိတ်ရုပ်စိတ်ပုတ်တွေနဲ့လုံနေရင်တိုးတက်ပါမလားမတိုးတက်ပါဒါကြောင့်မလို့ဓမ္မယောဂီသူတော်စင်များအနန္တဇနနောကိုတော်စိတ်ဓာတ်ပကောပနောကိုတော်ဆိုတဲ့သဘောတရားသည်စိတ်ဓာတ်ပကောပနောဖြူစင်နေတဲ့စိတ်တွေကိုလည်းရဖြစ်စီတယ်ဖြူစင်နေတဲ့စိတ်တွေကိုဖြစ်စီပြတာပရိဒရေတခြားလားဒေါသလားကဲဒါဆိုရင်ဒီနေ့ပရိဒရေအမုန်းကိုဖဲပြီးတော့အပြုံးကိုတွေ့ရမယ်အမုန်းကိုအပြုံးကိုတွေ့ရမယ်ဘုံဘုံတို့ငယ်ငယ်တုန်းကသင်ခဲ့ဘူးတယ်တမိုင်းထဲမှာမိုနာလီဇာပချီကာတဲ့ကြားဘူးလားကြားဘူးလားနော်ကိုကျော်တို့ဘုံဘုံတို့ဟိုငယ်ငယ်တုန်းကဘုံဘုံတန်တဲ့တိတ်မကွာဘူးကိုကျော်50ဆိုဘုံဘုံ40ခွန်ဆိုတော့မကွာတော့ဘူးဘုံတို့ငယ်တုန်းကသင်ခဲ့ရတယ်မိုနာလီဇာပချီကာကဘာကျော်ပချီကာဘာဖြစ်လို့ဒီပချီကာကဘာကျော်တာတော့ဆိုတော့မိုနာလီဇာဆိုတဲ့ကောင်မလေးကပြုံးနေလို့
ပရိသတ်ဘာဖြစ်လို့ပြုံးနေလိုက်တာနဲ့ဘာဖြစ်သွားလဲကဘာကျော်သွားပြုံးလေးပရိသတ်ရဲ့ပကြီးလေးဆွဲလိုက်တာကဘာကျော်သွားတယ်အဲ့တော့ဘုံဘုံတို့ပရိသတ်ပေါင်းသူတို့ကောင်းတို့လည်းအသက်မရှိတဲ့ပကြီးကားတစ်ချက်ဆောင်ပြုံးလေးနေရင်ကဘာကျော်တယ်ဆိုရင်ဘုံဘုံတို့ပရိသတ်တို့လည်းပြုံးနိုင်သမျှပြုံးရင်စီဝါရေးတွေလည်းတိုးတက်မယ်အောင်လေအောင်မြင်မယ်ဒါကြောင့်မလို့ပရိသတ်ပြုံးနိုင်အောင်ပြုံးတတ်အောင်လည်းကြိုးစားရမယ်ပြုံးနိုင်အောင်လည်းနေတတ်ရဟုတ်ရဲ့နော်ဘုံဘုံတို့မြန်မာလူမျိုးတွေပြုံးရမှာဘာလို့ကြောက်နေတာလဲမသိမပြုံးချင်ဘူးလူတွေပြောနေတယ်မလေးသူ့မျက်နှာကြီးကလေသူ့ထမင်းစားနေရတယ်လို့ပဲကြည့်လိုက်ရတာအေးဘလူကြီးမှန်းကိုမသိဘူးဆိုတာလေမကြားဘူးလားကြားဘူးလားအေးဘာလို့မှလဲပရိသတ်ရဲ့ဘဝဆိုတာခဏလေးစံထားတဲ့ဘဝပရိသတ်တခါလေသူဖြစ်ချင်တယ်လို့ဖြစ်တယ်တခါလေကိုဖြစ်ချင်တာတစ်မျိုးသူဖြစ်ချင်တာတစ်မျိုးကိုဖြစ်ချင်တာတခြားသူဖြစ်ချင်တာတခြားအဲ့ဒါတရားတော့ပေါ့လားကိုဖြစ်ချင်တာကတခြားသူဖြစ်နေတာကတခြားအဲ့ဒါတရားစံထားဆိုတာလေခဏလေးပါပြိတ္တဘဝဆိုတာလေခဏလေးပါစန္ဒဆိုတာလေခဏလေးပါဘဝဆိုတာလေမရလို့လေမစဲနဲ့ရလို့လေမကဲနဲ့မရလို့လေရလို့လေမကဲနဲ့ပြိတ္တရေဟုတ်ရဲ့လားချမ်းသာလို့လည်းမမောင်းနဲ့ဆင်းရဲလို့လည်းမကြောက်နဲ့ချမ်းသာလို့လည်းဆင်းရဲလို့လည်းမကြောက်နဲ့တော်လို့လည်းမတက်နဲ့ချော်လို့လည်းဟန်မပြတ်နဲ့တော်လို့လည်းမတက်နဲ့ချော်နေလို့လည်းဟန်မပြတ်နဲ့ဟုတ်ရဲ့လားမမြဲတဲ့ဘဝမှာမလွဲဖို့သာအဓိကပါမမြဲတဲ့ဘဝမှာလွဲမသွားအောင်ကြိုးစားရမယ်ပြိတ္တရဲ့ဘဝဆိုတာလဲခဏလေးဆန္ဒဆိုတာလဲခဏလေးဖြစ်နေတာတခြားဖြစ်ချင်တာကတခြားအဲ့ဒါကိုကတရားသဘောပေါက်လားဒါကြောင့်မလို့ဘုံဘုံတို့ပြုံးတတ်အောင်ပြုံးရမယ်ပြုံးနိုင်အောင်ကြိုးစားရမယ်မကျင်တတ်လို့ပြိတ္တရဲ့စိတ်မချမ်းသာလို့မပြုံးဘူးဆိုရင်ဘယ်တော့မှပြုံးရမှာမဟုတ်ဘူးစိတ်ချမ်းသာအောင်လဲကြိုးစားမြန်မာတွေပြုံးရမှာဝင်မလေးနဲ့ဘာတွေပြုံးရမှာဝင်မလေးနဲ့ဘုံဘုံတို့ကဘာသာရေးကောင်းဆုံးဆိုတော့ပြိတ္တဘုံဘုံကြောင်းကြီးစောက်တယ်ကျောင်းစောက်တဲ့အခါကျတော့ပြိတ္တဘာသာရေးကောင်းဆုံးကစပြီးတော့စီးမဲ့ကံမဲ့မဖြစ်အောင်တတ်နိုင်ဆုံးကြိုးစားတယ်အဲ့တော့ဘုံဘုံဘီလက်တို့တန်တို့သွားဝယ်တယ်မသိဘူးလေဘုံဘုံကတခါလည်းပဲသွားဝယ်လိုက်တယ်ကိုဝယ်လိုက်တဲ့ဆိုင်ကတခြားဘာသာဆိုင်ဖြစ်အဲ့တော့ပြိတ္တဝင်လိုက်ပြီဆိုရင်ဘုံဘုံဘုရားကြောက်ပါဗျာဆရာတော်ဘုရားကြောက်ပါဗျာဘာလို့ကျွန်တော်ဘုရားဘာလို့ကျွန်တော်ဘုရားပြိတ္တသူများလူမျိုးတွေများရိုသေတက်လိုက်တာကြည့်တယ်လုံကလေးတစ်ချီချီနဲ့အဲ့ဒါနဲ့ဘုန်းကြီးကကြည့်လိုက်တဲ့အခါကျတော့ဩဘုရားရှင်လည်းမတွေ့ဘူးဆိုတော့ဒီဆိုင်တော့မဝယ်တော့ပါဘူးဒါပေမဲ့ပြိတ္တသူ့ပေါ်လဲကိုမယိုင်ဘူးမဟုတ်ပါဘူးတခါကြီးဘုံဘုံတန်ပေသေးရှိတော့ဘီလက်ပေသေးရှိတော့အဲ့ဒါကိုလာပြီးတော့မေးတာပါဩမမဘုရားဒီတန်ရှင်ဘုရားရဲ့ဒါတောင်တော်ကောင်ပါဘုရားဒါအိန္ဒိယထွက်တဲ့တန်ပါဘုရားဒါတရုတ်ပြည်ကလာတဲ့တန်ပါဘုရားဒီတန်ဆိုဘယ်စေးပါဘုရားဒီတန်ဘယ်စေးပါဘုရားဒီဘီလက်ကထိုင်းစင်ပါဘုရားမြန်မာစင်ကဘလောက်ပါဘုရားထိုင်းစင်ကဘလောက်ပါဘုရားတဲရဘယ်စေးဂေးရဘယ်စေးဥက္ကဘယ်စေးနဲ့ပြိတ္တအရှင်ဘုရားဝေကျင်တဲ့ချိန်ကြွပါဘုရားအစဉ်ပြေတဲ့ချိန်ကြွပါဘုရားအစဉ်မပြေတဝက်ပေးထားလို့လည်းရပါတယ်ဘုရားပြိတ္တရဲ့ဆိုင်အပြင်ထွက်တဲ့ဒီနောက်ကလောက်ကလေးတစ်ချီချီနဲ့ဒွတ်နဲ့ပြိတ္တပြုံးပြုံးလေးနဲ့လိုက်ပြောအဲ့တော့ဘောဒီတကတော့မမအောင်ကိုမြန်မာဗုဒ္ဓဘာသာဆိုင်ဝယ်မကြိုက်တော့မယ်ဆိုမဝင်ခင်ဒီဘက်ကလှမ်းကြည့်နေဟာတွေ့ပြီဘုံမဲ့ဖယားဘုံလည်းတွေ့ပြီစီမီလည်းထွန်းတာတောက်တော်ရေလည်းတွေ့တယ်အဲ့ကြမှာပြောသွားပြီးတော့ဘုံဘုံဝင်လိုက်တာဒီကမလေးဟုံးဆက်အေးဟုတ်တယ်ဟိမ့်ဝရံသေးတာလေးညာအဲ့စကားထဲမှာဟုတ်တယ်လို့ငါရမယ်ထင်တာဒီကမလေးရှင်းပြနေဦးတော့ဒီမှာစကားပြောနေတာဒီပရိသေဈေးဝင်လာတဲ့သူကိုဦးစားမပေးဘူးပရိသေညတော့ကဗီဒီယိုဇာကားကြောင်ပြောနေတာအဲ့ဒါနဲ့ပြိတ္တဒီကမလေးဘုံဘုံရေးကြည့်လို့ပါဆိုတော့အေးတဲ့ဒီမေအနောက်ရှက်တွေရောက်နေလို့ဖုံးချလိုက်ဦးမယ်နော်တဲ့ဒီဈေးခွင့်မဲ့သူတို့ပါတယ်တော့အနောက်ရှက်အဲ့ဒါနဲ့သူလည်းဖုံးလဲချပြီးတော့ပြောတယ်ဘာဝင်မအောင်လဲဟောဗျာရန်ဦးမြပိတ်မြကမ်းပြတော်မလားလန့်အောင်လန့်တယ်အဲ့ဒါနဲ့ကိုကလည်းကြောက်နေဟိုဘီလက်ကလေးဝယ်ချင်လို့ပါပြိတ္တဝင်နေသူကကိုလန့်နေရတယ်ဒါကြောင့်မလို့ပြိတ္တရေချိုစကားချိုပြောတဲ့ဘုံမလို့လားလိုလားပြောတဲ့ဘုံလည်းပြိတ္တရေမလို့လားလိုလားလူတွေပြိတ္တရေဟုတ်ရဲ့လားအဲ့တော့မြန်မာလူမျိုးတွေပြိတ္တရေမျက်နာကြီးတီကြီးနဲ့
Yana Kadidi and Mayo Biro, Zagabio, Susun, Zizan, and Pyongyongli, Yawn, Zid, and Breda, Besan Ziwenjana. Oh, the Breda, Tajong, Pyongyang, Juza Zama, Homo Yamalu, Hoyana, Abida on Josayame, Pyongyang on Josame, the Womoyana, Una Mona, Lisa, Bajiga, Babsilo Kabajora, Pyongi Kabajora. Get to Breda, Senabi Jemula. Yejin Dinia Sami Piono Dinia Sabalome Badune do Pionia Badune do Kone Matera do Dile Pionia Tere do Dile Nigo Monoma Dile Kone Lobo Kaibe Dile Kadama Dile A Kuluna Pionia land we do it go Pionia Kalib Pionia Luji Pionia Lula Pionia Pony Pionia Breda Pyongyang in Niana, agent. Pyongyang in Niana, Pomono Buddha Mesovia, Sakabio, Pyongyang Piore, Tomananda, Pago, Yana, Tambayo, up in Karia, Saint, Pomono Buddha Mesovia, Britain in Nira, Tomanata and Britain in Nira, Pia and Yenalolia, and Yen GB of Pionia later. The two are Ubekan and Britain in Nira. Ubekan and Britain in Nila, the Boguaja, Pyongyang. Dumiani below by Brede, and the Hidana Gidia, the Giza looked about the Dumiani Hana Gidia. Do Amien and Kadiji, do Ubeka, Dominata the Maria of Brede, Yone, Keprede, Yone on Josava, Alone on Josame, Kale doing Yonga. Madame do Yonga, no giant dead one. Lema Brede, Kone Madere to the Audangua. Eh? You know what other rolling out of young? Well, what's the station at the music? Oh, but the key to Yona. Now the Capuino, did you get one and a seven dollar? Now the kind of video. Hey, who did you want Yonida? Yonida, now look at your young man. Hola, hello, Chidora, but it couldn't matter to do what is on my watch. You realize that we realize it, but it to Moyen. Go show ma. Wabala, do I go Moyene? Do Shona. Mone do Shona. But I do Shone. Tajamlo Mashoni, Mamone. Tajam Badu with Pione or Josayame. Oyana. Dinia Sabi Kalidui. Kalidioga. Again, the away of the Alalusi. Brother. The minute the Ajalabi. The name Season Sami. Hello, Sena, Bido Brede, Bridinga, Yonido, Idi Sawele, Sone Doledo, Brede, the Calame Dosomia, Dubina, Dudu Tine Dosomia, Zasu, Tapa, Head Somia Bedo, Masisan Domado, and Season Tomasul, not to be mechanic, Shasha Sangamai, who are paying no Sisana, Biba Bana. Who believe on the Susi Sakaina? Amazing no low like water. The job will do go the Bobajin Boma Jolo Biora. So you don't see some kind of in there. The Bobala. Hello, well, Pomo, India, and Diana, Nangajana. Yellow, no, the Mayo, the Indian and Yama, Kalagata, Kukata, swing, Yama Dinezo, Nana, no, the Yensiare. Oda Gayanezo, Nana, Imagine Sangamina Lagata, in a Yishana, Yamabi Yauda. I'm a Limo Yolai, the Breda, the Carame, Oklama, Madomazan Lini and the Kupiloshi, the attack 80 day, a whippy or the Karaji, Concha, but I've been a Concha, be Mamo, and a Concha will be on a good land. I don't know, Breda or dancing anybody, don't you, Lamabo. I don't know, Yamabi Yoda, or Breda, Pomo, the end of the other Tautare, Babylon's Pomo, PAG Boy Jura, India, Bangladesh, now Yuria. Cambodia, Myanmar. I didn't know Jenny Windura, St. Lurio, Ponio, Luciario, I didn't know go midges of you. But Amaya, Shredaya, Era Opomono, Yamanigan, Yaman, and the Renda Gandhi, Linguan, and Dual Sound. Pomo, La Joni, the Breda, Gialeva Breda, Gassi, those that Lizella, Lavido Jonia. I know Guna daughter is amazing. Pomo, Piazzo Breda, Linia Monson, like the Canadancing and a window, Madila. Through as a Gandhi Bionia. Luria, Sarolem about Linia, Luria Gomi Banyanas of Bianzo, the Caravan and Toilet, amazing Yamina. Eh, whom, Dauda Lada.
မင်းစီဒေါက်တာလာပါအဲ့လိုနဲ့စကားပြောတယ်လေသူတဘောပေါက်ချင်တော့ပေါက်တယ်အမင်းစီလို့ဘယ်လိုခေါ်လိုက်တော့လို့ဘုန်းကြီးကိုဒီလာပါဆိုမှလရတယ်အမလေးတဲ့ကိုတို့ကလည်းလာပါနဲ့လရဘလောက်กว่าလို့ကိုရဖို့ပြရဘယ်နဲ့လာပါဘောဘယ်နဲ့လရဘောစိတ်ဆိုးစရာရှိချမ်းပဲဆိုနေတယ်ဒီကိုငေါ့ဦးသွားသေးတယ်ဘုံဘအရင်တော့ဓမ္မကျောင်းကြီးတို့တယ်ဒီလိုသင်္ကန်းအရောင်မွေးဘူးမုဂုတ်ကမ္မထာနာစရိယဆိုတော့အညိုဝစ်တာအဲ့ဒီအမေစိန်တက်နင်းခံရတဲ့အတိုင်းဘုံဘအရောင်ပြောင်းတယ်ငပြောသီးပန်းလေးနဲ့လေဘုန်းကြီးမျက်စိကမုံနဲ့မမြင်ဘူးတက်ဘုံဘခြေတော့ကလေးဆင်းနေတာတက်နင်းချာရတာသူကကိုယ့်ပေါ်မှာဝါထိုးယူအဘုံဘုန်းကြီးဘုန်းကြီးဖြစ်ကမှ3ခါလောက်မှဝါထိုးတယ်အဲ့ပြဿနာတက်ဘူးတယ်တခါပရိသတ်ရေဘုံဘုံတို့ရက်ဆောက်ဘုံဘုံတို့တောင်ပေါ်မှာတရားဝဲတခါလှုပ်သေးတယ်ညောင်းတော်ချံရွှေပစုံကဘုံဘုံတို့အကောင်းဆုံးကိုမိရွှေပစုံအကောင်းတကထိတ်ရွှေပစုံကိတ်ဆိုတဲ့အဲ့ဒီရွှေပစုံငါပရိသတ်ရက်ဆောက်မှာသူတို့ကုမ္ပဏီတွေ channel ရှိတယ်အဲ့မှာတရားပွဲလို့ဘုံဘုံပြင်တော့ဘုံမတက်နိုင်ဘူးဆိုတော့ပရိသတ်ရေအဲ့ဒါတကားတွေကလာမင်းတို့ဘာတော့ဆိုဘုန်းကြီးကိုထမ်းစင်နဲ့ပြင်လို့ရပါလေလို့ငါ့ဘာဦးတက်ပါမယ်ကားကလည်းတက်လို့မရဘူးဘုန်းကြီးမရဘူးခင်ဗျာတဲ့ဆရာမာထားတဲ့ရှင်ပြဒီဘောတက်ပါလေဖြစ်ပါမလားဖြစ်တယ်ဖြစ်ပါမလားဖြစ်တယ်ဗျာဘုရားဆိုထမ်းတော့လိုက်တယ်အဲ့တော့ပရိသတ်ရှေ့ရလေပြီးတော့ဆရာတော်ဘုရားကြွလေရာသီရာရေတို့ဘုံပမာပေါက်ပွန်နေကျဲလိုက်ဝတ္ထုတွေကျဲလိုက်ပရိသတ်ထမ်းတဲ့ကလေးက90တန်တော့မကောက်ဘူး900တန်လဲသူ့ရှိလဲကြက်လဲကြောက်ပရိသတ်ရေရုပ်ဆိုကောက်လိုက်တာဘုန်းကြီးကဂျွန်းပြန်ကြအောင်လုတ်ဖို့ပရိသတ်ငါပြောတယ်ငါမဟုတ်လမ်းလျှောက်မယ်လို့ပြောရတာနဲ့ကွာမမဗျာမပါလေဗျာတပည့်တော်မမလည်းဗျာဆရာဦးမတိုင်ပါနဲ့ဗျာတပည့်တော်ဝတ္ထုကိုဇက်ကနေကောက်လိုက်တော့မေ့သွားလို့ပါဗျာဩထန်းစင်ဘောကဘုန်းကြီးကိုမေ့ရတယ်လို့ဖြစ်ပုံပရိသတ်အဲ့တော့လည်းတခါမှဝါထိုးလဲဘူးလေအေးတဲ့ကရွာမှာကားနဲ့သွားလို့မရဘူးသူကဆိုင်ကလေးနဲ့လာကြိုတာပြောတော့ပရိသတ်မျိုးနဲ့9မိုင်လောက်ဝေးတယ်ဆိုပြင်သွားတာ15မိုင်လောက်ဝေးတယ်ရောက်ပြီပဲပရိသတ်အဲ့တော့လည်းပရိသတ်ရှေ့ကကြောင်းသားကိုပရိသတ်တခါတည်းဖက်တာတော့ပရိသတ်ကြောင်းပြီလေတွေ့ကိုကမောင်ကြောင်းသားလို့ဒီကြောင်းတွေကအလက်ကြီးတွေနော်လို့ဆိုင်ကယ်တွေပါတွေကြမ်းတတ်သလားဆိုရှင်ပြခဏကြတယ်ဗျာအားရှိကြတော့တော်ကောင်းပြီအဲ့လိုပြောလေကြောက်လေသူ့ဖက်ထားလေပရိသတ်အဲ့ဒီကလေးရလေပရိသတ်ဆောင်းကတော့စတက်ခါတော့ဘုန်းကြီးကိုအဲ့ဒီခုလိုကိုကျော်တို့လိုကောင်းစော်လေးတို့လိုပရိသတ်အဲ့ဂောဘကလူကြီးတွေကတခါလည်းပဲကိုကင်စော်တို့လိုလူမျိုးတွေကနေပြတက်ရှင်ပြားတဲ့ဒီဆိုင်ကယ်ပေါ်တက်ဒီကောင်လေးသူကဆိုင်ကယ်စီးကျွမ်းနေတဲ့ဆိုင်ကယ်မောင်းတာကျွမ်းနေတဲ့အဲ့တော့တခါခင်ဗျားလည်းကောင်းမလေးနဲ့ကျုပ်စီးလို့မရဘူးလေခင်ဗျားကောင်းမလေးကမောင်းတယ်ဥစားလို့ကျုပ်ကစီးရင်ဖက်စီးပါလို့အဲ့ဒါနဲ့ဟိုကတခါဘတ်ဆိုသပင်ကြီးသူ့သပင်ရောကိုပေါ့ဘတ်ဆိုတခါလည်းလှဲ့လာငကက်ကလည်းတစ်ဖက်နဲ့ကောင်းမလေးမှန်ရှင်ပြရတယ်တပည့်တော်ကောင်းမလေးမဟုတ်ဘူးလေကောင်းလေးတဲ့စိတ်ကတိုးတယ်ဒီကသားရဲ့လို့ဘုန်းကြီးမသိလို့ပါလို့မင်းသပင်ကြီးကလည်းရှေ့ကြီးနဲ့ကွာလို့ငကက်ကြီးနဲ့ဒီတော့ငါကောင်းမလေးမှန်နေတာဒါစတိုင်းဖေဟာလူဘုံပရိသေဘာစတိုင်းနေမှလည်းမသိဘူးပရိသေအဲ့မှာသပင်တဝက်ကဒီခါမှာအပေါ်မှာရှိတဲ့သပင်ကပရိသေတခါတည်းပဲထောင်းထားတာရေနဲ့အဲ့ဒီထောင်းထားတဲ့သပင်ကြီးကပရိသေသူကထောင်းထားလိုက်တာသူ့စိတ်ထဲတော့လားလို့ထောင်းထားတာထင်တာပေါ့ဘုန်းကြီးအမြင်ကတော့ပရိသေအခုတကောင်နဲ့တကောင်ခွတ်မဲ့ကြက်ဖာကြီးစိတ်ဆိုးနေတယ်လို့ပဲဟုတ်တယ်တကောင်နဲ့တကောင်ခွတ်မဲ့ကြက်ဖာကြီးလို့ပဲပရိသေသပင်ကြီးကိုလှုပ်ထားအဲ့ဒါပရိသေအတင်းသွားအဲ့တော့မောင်အိုက်ကလေးကိုဖဲပြီးတော့ပရိသေဘုန်းကြီးမှလိုက်သွားတာဟိုလဲကြလဲကြောင်တော့ရေမိုးချိုးလိုက်တဲ့ကရင်ဘက်ကဆက်ရင်မတည်ဆက်ပါလေဘာဖြစ်ပါလဲဩဟိုကအစင်းအတက်တွေပရိသတ်ရေအစင်းအတက်တခါတွေးလိုက်စောင်းလိုက်သူ့ဆိုရင်မိုးတွေကဘုန်းကြီးကိုအဲ့နဲ့ထိုးထားတယ်ဩအဲ့ကြမှာကပရိသတ်ရေအဲ့လိုဆိုရင်မိုးကြီးတွေထားအောင်ကောင်းလားမကောင်းဘူးနော်ပရိတခါတည်းရောက်ဖုံဖုံတွေ့တယ်ညနေတစ်ဖက်ကိုသပင်ဖုံးတာဘုန်းကြီးကိုလာပြီးပြင်တာမင်းကဘဒုသားတုံးဆိုကိုကလည်းမေးတော့ကြလဲရိုင်းရကြလို့ဟိုကကိုတက္ကသားလွတ်လိုက်မယ်လို့ပြောတော့ကိုတက္ကသားဘဒုတုံးနဲ့ကြည့်လိုက်တယ်သူဘတ်ဆိုလုံးလိုက်ကိုမှငုံကြည့်ရတာသူ
သူစပင်းမောတကိုင်ကိုဘုန်းကြီးကငုံငုံကြတယ်ဘာဆိုတော့ဇက်ကနေစပင်းပြန်ပြန်ကြသူစိတ်တယ်လို့သူကတော့ပြိတ္တာလှလို့ရှိမှာပေါ့ဒါပေမဲ့ဘုန်းကြီးထင်ရတော့မျက်နှာတစ်ချမ်းနောက်ချီးဘက်တွေအုပ်ထားတယ်လို့တော့လှလို့ရှိမှာအဲ့ဒါနဲ့ဘုန်းကြီးကအိမ်ရောက်တော့တကားလို့ခင်ဗျားဘောဘကလူကြီးဖြစ်ပြီးတော့ခင်ဗျားသားနေတာကြီးကစပင်းကြီးကဗျာမျက်နှာကြီးတစ်ဖက်ချမ်းအုပ်နေနည်းနည်းပပလေးနဲ့ဆုံးမအောင်လို့မမဗျာတပည့်တို့လည်းပြောမယ်ဗျာလည်းရှင်ဗျာခွင့်ရေးရရင်ရှင်ဗျာလည်းပြောတယ်ဒီပြောမယ်ဆိုပြီးတော့ဘုန်းကြီးတို့ဟာလားအခွင့်ရေးရတော့တခါတည်းပဲသမင်းတစ်လုံးစားလိုက်သူကစပင်းပြစ်တင်လိုက်သမင်းတစ်လုံးစားလိုက်စပင်းပြစ်တင်လိုက်သူစပင်းတွေကပြန်ပြန်ကြတော့သမင်းစားလိုက်ပြစ်တင်တယ်တခါပြောတခါကူချင်းတော့ကိုနဲ့အဲ့ကြမှာတခါကြီးခက်ကြီးနေကွာသူကအန်နေကြည့်ပြီးတော့ငါသားကိုသမင်းကောင်းကောင်းမစားဘူးခေကြီးရလို့တယ်သူသားကိုဘာဖြစ်တော့သမင်းကောင်းကောင်းမစားဘူးသူသားလည်းမဆုံးမရတော့ခေကြီးတော့အဆုံးမတပည့်မုံနေရမလားပြုံးနေရမလားသူ့ကိုမုံရင်ကိုရှုံးပြီဟုတ်ရလားဘုရားမြတ်စွာဘုရားကတတိမေဘိကဝေသဗ္ဗတကနာသဗ္ဗတကရဏဘိကဝေတရားနာလာကြကုန်သောမမကပရိသတ်ပေါင်းသူတော်ကောင်းတို့ဣရန်လောကေဟောဒီလောကကြီးမှာကိုယ်တည်းမြတ်တွေ့ပြီးတော့နေတဲ့အိဋ္ဌိဝါမျိုးသမီးသည်၎င်းပုရိသံဝါမျိုးသားတို့သည်၎င်းသဗ္ဗတကနာယံသူတွေနှစ်သက်ကြပါပေကုန်၏သဗ္ဗတကရဏယံသူတို့ဖြစ်ချင်တာကိုဖြစ်နေသလိုလောက်တာနဲ့တူ၏ပရိသေဒေါသဖြစ်တာသည်ရန်သူအကြိုက်တယ်ပရိသေကိုနဲ့မတည့်တဲ့သူကဒေါသဖြစ်လေကြိုက်တယ်ကိုနဲ့မတည့်တဲ့သူကဒေါသတွေဖြစ်ပြီးတော့ပြဿနာတွေတက်နေခြင်းဒီပရိသေကိုနဲ့မတည့်တဲ့သူကပိုးပြီးတော့ကိုယ်ကိုကြိုက်တယ်တဲ့ဒါကြောင့်မလို့ပရိသေဒေါသမဖြစ်တာကောင်းတယ်ဒေါသမဖြစ်တာဘာဖြစ်လဲဒေါသတွေဖြစ်လာပြီဆိုလို့ရှိရင်အဟောဝတ္တယံဒုက္ခနောဟောတိမျက်နာတွေအားလည်းပဲပရိသေကျန်တယ်ပြီးတော့လာတယ်မျက်မှောင်ကြီးတွေလည်းကုတ်လာတယ်မျက်လုံးတွေလည်းနီးလာတယ်အန်တွေလည်းချိတ်လာတယ်ကြီးကြီးလေးလေးရှည်လေးလားဒါကြောင့်မလို့ဒေါသအမျက်ချောင်းချောင်းတွက်ကအသက်လဲတူတယ်ယုံလဲအိုတယ်ဒေါသအမျက်ချောင်းချောင်းတွက်ကအသက်လဲတူယုံလဲအိုတယ်ဆိုကြည့်ပါဦးဒေါသအမျက်ချောင်းချောင်းတွက်ကအသက်လဲအိုတယ်အသက်တူခြင်းလားမြင်မြင်အိုခြင်းလားဟုတ်တယ်နော်တချို့ဆိုပရိသတ်40လို့ပြောလိုက်တာပရိသတ်ဟို40ပြောရင်50လောက်ရှိတယ်50ပြောရင်60လောက်ရှိတယ်ဒေါသကျင်မြင်မြင်ရုပ်တွေလည်းကြမ်းတတ်ဘုံငငယ်တုန်းကဒေါသနာကြည့်တာအခုဘုံတဲ့40နဲ့ခွန်းရှိတယ်တချို့ကပရိသတ်ဥလာပါဘိုးကြီးကလည်းဥလာပါဆိုတော့ပရိသတ်ကြီးနေတော့ဘုံ60ကျော်ထင်းနေတာငငယ်လေးတိုင်ဘုံအရွယ်ကြီးတအားကြီးတယ်လို့ထင်တာတခါငယ်တုန်းကများဆိုလို့ရှိရင်ဘုံလာကြိုးနေတာပရိသတ်ဘုံရေဟိုဘက်ကမ်းမှာသွားတရားဟောမှာလာကြိုးနေတဲ့သူကပရိသတ်ဘုံနဲ့တွေ့နေတခါကြီးဘာကြိုးနေတာတော့ဘုံကြီးတစ်ပါးလာကြိုးနေတာဘုံကြီးတစ်ပါးလာကြိုးနေတာတခါကြီးစွန်းစားကြီးကနီးပြီးသွားအောင်ဗျာခင်ဗျားတို့ဘုံကြီးကလည်းခုတည်းမလာသေးဘူးလားမလာသေးဘူးဗျာမလာသေးဘူးဗျာဒီလိုနဲ့ဆောင်ကစတစ်ထရိုမဲ့တခါကြီးဟိုဘက်ကမ်းကိုဦးစင်လှေလေးနဲ့ပြင်လိုက်ပေါ်ကနောက်ပြီးကျမှပြန်ကြိုးပါဆိုရေလည်းကောင်းလဲကြလဲကြတခါကြီးကဘယ်ဘုံကြီးကြိုးနေအောင်ရှင်ဗျာလည်းကြောက်ကြောင်ကဘုံကြီးကြောက်တော့ကျုပ်လည်းကြောက်တော့ဟာလို့ပဲဘုန်းကြီးတို့ဒီတော့ဥလာပါကြိုတာဗျာဥလာပါကြုတ်ပဲအိုးတဲ့တပည့်တော်ကရှင်ဗျာတဲ့ဥလာပါဆိုတော့တော်တော်ကြီးပြီးမှနေရအတန်ကြီးကလည်းရှင်ဗျာတဲ့ကက်ဆက်တိတ်ကိုနားထောင်ရတာဆိုတော့အတန်ကြီးကတုတ်နေတော့ရှင်ဗျာရဲ့ဒီတော့60ကျော်မှတ်တာအဲ့တော့ဘုံဘုံတန်က30လောက်ရှိသေးတယ်အခုရှင်ဗျာကြည့်လိုက်တော့ငငယ်ချောချောလေးပါအောင်လုံးပုံပြေးတယ်ဟုတ်တယ်ဘုံဘုံအဲ့ဒါလည်းအသက်ကြီးတယ်ထင်တယ်တချို့လည်းပြိတ္တိုင်ဘုံငယ်တော့ကက်ဆက်ကိုထွက်တာပေါ့အခုကျတော့ဒီဟိုဟာတိတ်ကိုဘုံဓမ္မရောင်ကြီးဘုံရဲ့ကိုယ်တွေရှိတယ်အဲ့တော့ဓမ္မရောင်ကြီးတို့များတချို့ကလည်းဘုံကိုမြင်လိုက်တာနဲ့ဟိုမဲတဲ့ဟိုဆရာတော်ဦးလာပါတဲ့အခုမှပဲဟိုမြေဝါးတင်နေအသက်အထင်ရှားကြီးတွေ့ရတော့တယ်တဲ့ဒီကမကြီးရေလို့ဟိုအခုမှပဲအရှင်လက်လက်ကြီးတွေ့ရတော့တယ်တဲ့အရှင်လက်လက်ကြီးတွေ့ရတယ်ဆိုတော့ကျုပ်ကခင်ဗျငကိုတုံးကသေးနေလို့လားဟုတ်တယ်တချို့ကဓမ္မယောဂီတို့ကဘုန်းကြီးနဲ့စကားမပြောတတ်ဘူးဘုန်းကြီးနဲ့စကားမပြောတတ်ဘူးဘုန်းကြီးကိုလည်းပဲပြိတ္တာဘုံတို့ဟိုစားကြည့်တယ်အခန်းထဲမှာကိန်းနေတယ်တချို့ကအဲ့ဒါကိုဘုန်းကြီးကျင်းနေတာဘုန်းကြီးဘာလုပ်တာတော့ကျင်းတာမဟုတ်ဘူးပြိတ္တာကိန်းတယ်လို့ပြောရတယ်နော်ဘာလုပ်တာတော့ကိန်းတာကိန်းနေတယ်ဗုဒ္ဓမြတ်စွာဘုရားဆိုရင်ဒါဟိုစပွဲပေါ်မှာကိန်းနေတယ်အဲ့လိုပြောတာဘု
ဘုံတို့ဆိုလို့ရှိရင်ပင်လင်ပေါ်မှာဂိမ်းတရားဟောနေတယ်အကရင်ပေါ်မှာဂိမ်းနေတယ်အဲ့လိုပြောရတယ်တချို့ကကျင်းနေတာငါကမှပြဿနာတက်ချင်ပါလေဆိုဘုန်းကြီးကကျင်းနေတယ်ဆိုတော့သူရန်ဖြစ်ထားသလိုလိုပြိတ္တိကျင်းလာလားဂိမ်းလာလားဂိမ်းလာပြောတတ်ပါစေနော်တချို့ကလည်းဓမ္မယောဂီသူတော်စင်များဘုန်းကြီးနဲ့တွေ့တယ်တဲ့အရှင်ဘုရားတဲ့ဘယ်ကကူးလာတာလဲကျုံများကြွဲကြကူးလာတာလားလို့မမေးရဘူးဘယ်ကကြွလာတာလဲလို့မေးရတယ်ဟုတ်ရလားအခုဘယ်ကကူးလာတာတော့အဲ့တော့ဘုန်းကြီးကလည်းပြောတော့ကြီးမြင့်နိုင်တရားပွဲအမေတော်ရေးလို့ကြွလာတာရှင်ဘုရားဘယ်လောက်ရခဲ့တော့လုံးပြန်ပြီဘုန်းကြီးကဈေးအောင်ဈေးဝယ်သွားတာကြာနေတာပဲကမကြီးဒီနေ့တော့19သိန်း17သိန်းလို့ရတယ်ရှင်ဘုရားတွေကပွားပြီလုံးပေါ်ပရိဘုန်းကြီးကိုသူကပရိထိနေလည်းမသိဘူးတချို့ကတော့အေးပေါ်လေးသူကတော့ပျော်လို့မေးတာဘုရားဘာသာချင်းဆိုတော့ဒီလိုပဲသဘောပေါက်ပြရမှာပေါ့ဟုတ်ရဲ့လားဒီဓမ္မယောဂီသူတို့စင်များဒေါသဖြစ်ရင်မျက်နာပြက်မျက်စံပြက်ဖြစ်တယ်ဘာတွေဖြစ်နေလဲမျက်တောင်ကြီးတွေနီလာတယ်မျက်ခုံးတွေကုတ်လာတယ်တခြားကြောင့်လားပရိသေဒေါသဖြစ်လို့လားအဟောဝတ္တယဒုက္ခတိယာတိဒေါသတွေဖြစ်လို့ရှိရင်ပရိသေရေကောင်းကောင်းမအိရတော့ဘူးဒေါသတွေဖြစ်ရင်ကောင်းကောင်းအိရသေးရဲ့လားအဲ့လိုလည်းမပြောတော့ပရိသေဒေါသတွေဖြစ်လာရင်ပရိသေစိတ်ထဲမှာအမျက်ဆိုတဲ့အတိုင်းအဲကောဓဆိုတာအမျက်ဒေါသဘာကြောင့်ဖြစ်တာကောဓဖြစ်တာကောဓဆိုတာမြန်မာလိုအမျက်ဆိုတဲ့အတိုင်းမျက်တဲ့နဲ့ပရိသေအဲ့ရတဲ့ရောက်ပြီဆိုရင်အဲ့ဒါပေါ်လာပြီကောင်းလေးပေါ့အိမ်လို့ရှိသေးတယ်အဲ့ဒါပေါ်လာအဲ့လိုမပြောဟိုဘက်ပြန်တယ်အမြဲပြိတ္တိကောင်းလားဒါကြောင့်မလို့ဒေါသအမြဲချောင်းထွက်ကအသက်လဲတိုးရုပ်လဲအိုတယ်အသက်တွေလဲရုပ်လဲကောင်းသလားဒါကြောင့်မလို့အိတ်တဲ့အခါမှာလည်းပဲရှင်ရှင်လန်းလန်းချင်းအစဉ်ပြေပြေနစ်ချိုင်ပြိတ္တိရဲ့အိယရဲ့လားဟောဝတ္တယနာပစုရတောဟောဒီအကျိုးရှိတဲ့တွေကိုလည်းအကျိုးမဲလို့ထင်လာတယ်အကျိုးမဲတာတွေကိုလည်းအကျိုးရှိလို့ထင်လာတယ်ဒေါသတွေဖြစ်လာရင်လေအကျိုးမဲတာကိုအကျိုးရှိလို့ထင်လာတယ်အကျိုးရှိတာတွေကိုကြအဲ့ဒါဒေါသမဖြစ်နဲ့တော့ပြိတ္တိမျက်နှာမျက်စံပြည့်တွေဖြစ်လာတယ်အိတ်တဲ့အခါမှာလည်းပဲဒုက္ခတွေပြီးတယ်အကျိုးမဲ့ကိုအကျိုးရှိလို့ထင်လာတယ်အကျိုးရှိတာကိုကြအကျိုးမဲ့လို့ထင်လာဘယ်နှချက်ရှိတာရော3ချက်ပြိတ္တိဘယ်နှချက်ရှိတာရောနောက်နာဘောဂဝါအတ္တတိစီစဉ်ဥစ္စာတွေလည်းပဲပြိတ္တိရဲ့ပစ္စည်းကုန်တယ်ဘာတွေပစ္စည်းကုန်တယ်နာယတဝါအတ္တတိအချွေရန်ဂုံတရင်ကြော်စောခြင်းတွေလည်းပဲပြိတ္တိရဲ့ပစ္စည်းကုန်တယ်ဂုံတရင်တွေကြော်စောခြင်းတွေဘာဖြစ်တယ်ပစ္စည်းကုန်ဟုတ်တော့ဒေါသဖြစ်တဲ့သူပြိတ္တိလူကြီးလူကောင်းလုံနေတာနှစ်ပေါင်း20လောက်လုံနေတယ်ပရိသတ်တို့ထဲမှာပရိသတ်ဒေါသတွေအတင်းဖြစ်ပြီးတော့ဓမ္မယောဂီသူတို့စင်များတခါလဲငါမဟာနေမဟာဆိုအစေကြမ်းကြမ်းနဲ့ပရိသတ်ရဲ့လုံကြီးကျွတ်ပစိုးကျွတ်ဖြစ်ပြီးတော့ဆဲဆိုနေမယ်ဆိုရင်အဲ့ဒီလူပရိသတ်ရဲ့တသက်လုံးမှထိမ့်သိမ့်လာတဲ့လူကြီးလူကောင်းဆိုတဲ့ဂုဏ်တွေရှော့ချပြီးတော့မသွားဘူးလားသွားတယ်နော်ဘုံဘုံရဲ့ကောကလူကြီးမင်းတွေဘယ်တော့မှဒေါသမဖြစ်နဲ့အတက်နိုင်ဆုံးထိမ့်သိမ့်နိုင်အောင်မကြိုးစားရမှာလားကြိုးစားရမှာလားကြိုးစားရမှာပရိသတ်ဒေါသဖြစ်လာရင်ဂုံတည်င်းတွေကြလာတယ်ကြော်စောမှုတွေညော့လာတယ်တဲ့ပြိတ္တရဲ့ဟုတ်ရလားနောက်နာမိဒ္ဒဝါအဟောဝတ္တယနာမိဒ္ဒဝါအတ္တတိမိကောင်းဆွေကောင်းတွေကလည်းပဲဒေါသကြီးတဲ့ပုဂ္ဂိုလ်တော်ကိုမကတ်ချင်တော့ဘူးဒါကြောင့်မလို့ဒေါသအမြဲကြုံထွက်လာပြီဆိုလို့ရှိရင်ပြိတ္တရဲ့မိကောင်းဆွေကောင်းတွေလည်းညော့တယ်ဘာတွေလဲညော့တယ်ဘယ်နှချက်ရှိပြီ6ချက်နောက်နံပါတ်9ကကြတော့ဒေါသတွေဖြစ်လာပြီဆိုရင်ကာယတပေရပရမရဏဒုက္ခတွေဝိနိပါရဏိယံကိစ္စတိသေရပြန်တော့လည်းပဲငရဲကြတယ်သေရပြန်တော့ပဲကြဒါကြောင့်မလို့ပရိသတ်ရဲ့ဒေါသဖြစ်တဲ့လားမဖြစ်တဲ့ဘူးလားတချို့ကပရိသတ်တယောက်နဲ့တယောက်ပြဿနာမတည့်ပါဘူးဆိုမှပရိသတ်ရဲ့တောင်ဝစကားမြောက်ဖို့မြောက်ကစကားတောင်ဖို့ဟိုလူမတည့်တဲ့သူရဲ့စကားကိုဒီဘက်လာပြောဒီဘက်ကစကားကိုဟိုဘက်သွားဖို့ပရိသတ်စကားရောင်းစကားတွေလောက်တာလည်းမရှိဘူးလားရှိလားတကယ်တော့မတည့်တဲ့သူကိုတဲ့အောင်လုပ်ပေးရမှာပရိသတ်ရဲ့မတည့်တဲ့သူကိုမီးကိုရင်နဲ့ညှိရမှာပရိသတ်ရဲ့မီးကိုဘာနဲ့လုပ်ရမလဲအခုလိုပရိသတ်ဓာတ်စီဖြန်းပြီးဟိုဘက်သွားဖြန်းလိုက်ဒီဘက်သွားဖြန်းလိုက်ပိုးလုံးတော့ဘိုးကုံစော်လေးရဲ့ဒါ
ဒါကြောင့်မလို့ပြိတ္တအဲ့လိုလည်းမလုပ်ရဘူးနော်တချို့ပြိတ္တညီကောင်မောင်နှမကြားလည်းညီမင်းအကြီးကောင်ကဘာဖြစ်တယ်အငယ်ကောင်ကဘာဖြစ်တယ်နဲ့တော့ပြဿနာဓာတ်စီတော့ဖြန်းချင်တယ်အဲ့လိုစိတ်ဓာတ်မျိုးကြီးလည်းဘယ်တော့မှမမွေးနဲ့ပြိတ္တဟုတ်ရလားသူ့ကိုလည်းဘယ်တော့မှမမုန်းနဲ့ကိုကသူ့ကိုမုန်းပြီးတော့သူ့မကောင်းကြောင်ပြောနေတဲ့အချိန်မှာကဲ तू ကတရားထိုင်နေမယ်ဆိုရင်ဘယ်သူရှုံးကိုကသူ့မကောင်းကြောင်နေသူ့အဖြစ်တွေပြောနေတဲ့အချိန်မှာ तू ကတရားနာနေမယ်ဆိုရင်ဘယ်သူရှုံးမှာသူ့ကိုမုန်းရင်မှတ်တော့နော်အဲ့ဒီစကားလုံးလေးမှတ်ထားသူ့ကိုမုန်းရင်ဘယ်သူရှုံးလဲဒါကြောင့်မလို့ဤတိလောကဘုံဘဝ၌မိမယောက်ျားမြတ်ထွန်းညာမူဖောက်ပြားရွင်ွယ်အစင်ပြည့်၍အိပ်ဆက်သောခါမချမ်းသာဟုပြူညာကိစ္စအဝဝ၌ကျိုးမဲကိုပင်ကျိုးရှိထင်း၍ကျိုးပင်ရှိလက်မရှိမှ၍ချွတ်ချောပြူမကျိုးမများသည်ဒေါသတွေဖြစ်လာရင်လေရုပ်စင်းအင်္ဂါတွေဖောက်ပြန်နေအိတ်တော်လည်းကောင်းကောင်းမအိပ်ရဘူးနောက်ပြီးတော့အကျိုးမဲကိုအကျိုးရှိလို့ထင်လာတယ်အကျိုးရှိတာတွေကိုအကျိုးမဲလို့မထင်ဘူးလားထင်သလားဤဒီလောကဘုံဘဝ၌မိမယောက်ျားမြတ်ထွန်းညာမူဖောက်ပြားရင်ွယ်အစင်ပြည့်၍အိပ်ဆက်သောခါမချမ်းသာဘူးပြူညာကိစ္စအဝဝ၌ကိုတာလွန်မှုအပြည့်ဆိုကြောင့်ကျိုးမဲကိုပင်ကျိုးရှိခြင်း၍ကျိုးပင်ရှိလက်မရှိမှ၍ချွတ်ချောပြူမကျိုးမများသည်စီဝါရုပ်လျက်ဂုံကျိုးပြည့်၍မိတ်ဖက်ကင်းကွာပေသောခါလဲလေးရွာပယ်မြို့ရောက်တုံပြုတ်ဤပေးတဲ့ဘယ်နှမျိုးတော့ဤတို့ဖြစ်မှုတစ်ဖက်သူဤယံတူနေကြောင်းအာရကြောင်းနှင့်မကောင်းတရား9ပါးကိုယောက်ျားမိန်းမမြတ်ထွက်ကြကထိုမြဲလူထံရောက်ဤမှန်ကိုဘုံတန်ဓမ္မစဟောဖို့မွတ်သည်အမျက်မထွက်ကြလေနဲ့ပရိသတ်၏အမျက်ဒေါသထွက်ရမှာလားမထွက်ရမှာလားအဲ့ဒါကိုဘုံဘုံတို့တာရကလေးတစ်ခုတောင်းရရင်ဧဝမေတုတံဤကံတရေဘဂဝါသဝတိယံဝိဟာရတိဇေတဝေနေအနာတပိဏိကတအာရမေအခါတော်မှာပရိသတ်၏ဒုဗုဒ္ဓမြတ်စွာဘုရားသဝတိပြေဇေတဝံကျောင်းမန္တရင်သုံးနေစဉ်ကာလသမယတော်ကအာမိနှစ်ယောက်တားလေးကတိတ်လိမ်မာတာပဲလေထွန်ရထွန်တော့လဲသူပဲထမင်းချက်တော့လဲသူပဲအမေကမျက်စိမမြင်တော့အမေလုံကြီးလျှော်ပြီးတော့လဲသူပဲအမေရေချိုးပြီးတော့လဲသူပဲအဲ့တော့အမေလှုပ်တဲ့သူကတားရဲ့တားကြည့်ရတာပြင်ပန်းလိုက်တာကွယ်အဲ့တော့တားအိမ်အောင်ပြုတ်ပါအမေရဲ့အိမ်အောင်ပြုတ်ရင်အမေနဲ့မတည့်တဲ့အမျိုးသမီးဆိုရင်အမေဒုက္ခရောက်မှကြောက်လို့ပါပရိသတ်အိမ်အောင်ပြုတ်တော့မယ်ဆိုရင်မိဘကိုကြည့်တယ်နော်ပရိသတ်လိမ္မာတဲ့သာသမီတွေပရိသတ်အိမ်အောင်ပြုတ်တော့မယ်ဆိုရင်အမေမျက်နှာအဖေမျက်နှာမကြည့်ရမှာလားကြည့်ရမှာလားကြည့်ရမှာနော်အမေနဲ့မတည့်ပဲနေမှာကြောက်လို့ပါဩတားရဲ့အမေအစင်ပြေမဲ့သမီးလေးကိုရှာမှာပေါ့တားရဲ့ဆိုတော့ပြိတ္တိတနေ့သူ့အမေကြိုက်တဲ့အမျိုးသမီးလေးကိုရှာပေးလို့အဲ့ဒီအမျိုးသားလေးလက်ထပ်ဒါပေမဲ့ပြိတ္တိဖြစ်ချင်တော့အဲ့ဒီအမျိုးသမီးကပဋိသန္ဓေမရဘူးဖြစ်နေတယ်တားမဖွာဘူးဖြစ်အဲ့တော့တားမဖွာတဲ့အခါကျတော့သူတို့အိန္ဒိယလူမျိုးတွေအနေနဲ့ပြိတ္တိအဲ့ဒီသားသမီးယရနာမရဘူးဆိုလို့ရှိရင်သိပြီးတော့အဆင်မပြေဘူးဘုံဘုံတို့အိန္ဒိယမှာစာသင်တယ်ပရိသတ်ညတကောင်းကျော်တိုင်းနဲ့တနတ်တန်ကြီးကြားနေရောက်တော့လန့်တိုက်ပွဲဖြစ်တယ်မှန်မဟုတ်ဘူးတဲ့ပရိသတ်ယောက်ျားလေးမွေးလို့ရှင်တနတ်ဖောက်တယ်ယောက်ျားလေးမွေးရင်ဘာဖြစ်တော့နောက်မင်္ဂလာဆောင်ရင်လည်းပဲပရိသတ်ရေသူတို့မှာအဲ့ဒီတနတ်ပြစ်တဲ့လေးထားရှိတယ်နောက်ပြီးတော့ခုနကတော့တားရတနာလေးဖွာပြီးဆိုသူတို့ကဂုံယူတဲ့အနေနဲ့ငါတို့အိမ်မှာတားဖွာပြီးကွာဆိုပြီးတော့အဲ့ဒါတမျိုးလုံးကြောင်းအတန်းတေးသေးလေးအတန်မဟုတ်ဘူးတခါလည်းပြောင်းကနေပရိသတ်ရေတော်တော်ပြင်းပြင်းထန်ထန်အတန်ကြီးကြားတာဘုံဘုံလက်အောင်လက်နဲ့ရောက်တာနောက်ကျမှတကယ်ချင်းနေခုလောက်ဘာဖြစ်လဲအခုတော့တိုက်ပွဲဖြစ်နေတိုက်ပွဲမဟုတ်ပါဘူးတဲ့ခလေးမွေးတာအခုတော့လည်းခလေးမွေးရမလားခလေးမွေးတာဒီလောက်ကြီးအတန်ဒိုင်းကနေထွက်ပါမလားဟိုမသိဘူးလေကိုမသိတာမဟုတ်ဘူးတဲ့ခလေးမွေးရအတန်ပြစ်တာဩအဲ့ကြမှာကိုကသိတယ်မမဗျာလို့တပည့်လို့သဘောပေါက်ပါတယ်ဗျာအဲ့ကြမှာသဘောပေါက်သွားတာဒါကြောင့်မလို့ပြိတ္တသူတို့နိုင်ငံတာနီးကိုတိတ်ပြီးတော့မမောကြအဲ့တော့နောက်တစ်ယောက်နဲ့ပေးစားမှဖြစ်မယ်ဆိုပြီးတော့မေးလို့တဲ့သူကပြောလိုက်တယ်ပြောလိုက်တော့နောက်တစ်ယောက်နဲ့ငါယောက်ျားကိုပေးစားမယ်ဆိုရင်ငါနဲ့မတည့်တဲ့သူဆိုပြဿနာတက်လိမ့်မယ်မိမလို့တဲ့သူကငါတငယ်ချင်းတစ်ယောက်ကိုငါအဆင်ပြေအောင်ငါအိမ်သားနဲ့ပေးစားမယ်ဆိုပြီးတော့ပြိတ္တသူ့တငယ်ချင်းတစ်ယောက်နဲ့ပေးစားလိုက်တယ်အဲ့တော့ကျတော့ပြိတ္တရေငကိုယ်တော်ကစားပေးသားခြင်းကာလသမယတော်ကတော့ကြီးကြီးသားသားပဲနောက်သူစဉ်းစားတယ်ငါတငယ်ချင်းကကလေးမွေးရင်သူ့ကိုငါယောက်ျားနဲ့ငါယောက်ခမကအလိုလိုက်တော့မှာနောက်တစ်ချိန်นี้အမွေရရင်လည်းသူရတော့မှာငါဒီအိမ်မှာအစီကံမဖြစ်တော့မှာပဲဒီကောင်မှပဋိသန္ဓေရရင်တော့ငါဖြက်ချမှာဖြစ်တော့မယ်
ကဲပရိသတ်ရေစိတ်ကောင်းနေလားစိတ်ယုတ်နေလားစိတ်ယုတ်စိတ်ပုတ်တွေဝင်လာပြီနော်ပရိသတ်ရေဘဝကိုပရိသတ်ရေအကြာကြီးထင်နေတာခဏကိုအကြာကြီးထင်နေတာပရိသတ်ယာယီကိုတာရှိထင်နေတာဘလို့ပဲချမ်းသာသေးသွားတော့ပရိသတ်ကိုနောက်ကိုဘာမှမပါပါဘူးဟန်တလုံးပန်တလုံးမန်တလုံးနေနဲ့ပရိသတ်အချိန်တွေဖြုံးမနေနဲ့သေးသွားရင်ကို့မှာပရိသတ်ကြက်တကောင်လောက်တောင်မှပဲတန်ဖိုးမရှိဘူးပရိသတ်သေးသွားရင်ပရိသတ်ကြက်သေးတကောင်လောက်တောင်တန်ဖိုးရှိရဲ့လားဒါကြောင့်မလို့ဟန်နေပန်နေရန်နေမန်နေနဲ့အချိန်ထုတ်ပြီးတော့မနေပါနဲ့ပရိသတ်သေးသွားရင်ကြက်သေးတကောင်လောက်တောင်မှပဲဘုံလုံးတို့ရဲ့ဘဝကတန်ဖိုးမရှိပါသဘောပေါက်ရလားဒါကြောင့်မလို့တခြားစိတ်မွေးရမလားမေတ္တာစိတ်မွေးရမလားအခုအဲ့ဒီအမျိုးသမီးလေးပရိသတ်နေရပြီဆိုတခါကိုဝင်ကြာစီတွေထည့်ပြီးတော့ကျွေးလိုက်ဟင်းနဲ့ချက်ကျွေးလိုက်ကိုဝင်ပြက်ကြလိုက်နောက်တခါဆက်ပြီးတော့ရတယ်ကိုဝင်ကြာစီတွေကျွေးလိုက်တခါအဲ့ဒီကောင်မလေးကိုဝင်ပရိသတ်နေပြက်ကြလိုက်နှစ်ချိန်ကနေပြီးတော့သုံးချိန်ရောက်တဲ့အခါကျတော့အိမ်နီးနားချင်းနေသွားမိတယ်အတို့ရဲ့သမီးလေးဒီချိန်ဆိုဒါဆိုရင်သုံးကပရိသတ်နေရပြီပထမကလေးတွေကဘာအစားမလို့မှလည်းမသိဘူးတာသမီးမရဖတ်မတင်ဖြစ်နေတယ်ဩညီဒီလောက်အနေသလားညီနဲ့နေတဲ့ကောင်မညီကိုဘာကြွေးတော့သူကကျမပရိသတ်နေရရင်ပြောပါဆိုလို့ကျမပြောမိတယ်အေးအဲ့ဒါပဲညီဒီတခါပရိသတ်နေရရင်အဲ့ကောင်မမပြောနဲ့ဟုတ်ကဲ့ကြီးကျမမပြောတော့ဘူးဆိုပြီးတော့ပရိသတ်ကြီးဒီတခါပရိသတ်နေလည်းရလဲရအောင်အဲ့ဒီဒီကမကိုမပြောတော့ပါမပြောတော့ပရိသတ်နေရရင့်လာတာပေါ့ပရိသတ်နေရင့်လာတဲ့အခါကျတော့ဟိုအကြီးမလို့တဲ့ပြန်ဒီကောင်မငါလူဘာပွားတဲ့သဘောရှိဒီကောင်မဘိုက်ကလည်းရိုးရိုးဘိုက်တော့မဟုတ်တော့ဒါဆိုရင်ဒီကောင်မငါမေးကြည့်မယ်တဲ့နဲ့ညီမလေးညီဘလို့လုံးချင်းနေရဟုတ်တယ်အမပရိသတ်နေရနေတာဟင်ငါ့ကိုပြောပါဆိုညီမရေပရိသတ်နေရညီမဒီလိုရှိတယ်ညီမအလုပ်တွေလုပ်လို့ရှင်ဒါမပွားပဲဒုက္ခတွေရောက်မှကြောက်လို့အမငါညီမကိုစေတနာနဲ့ပြောတာပါပရိသတ်ရေစကားလေးရတော့ချိုပါရဲ့ဒါပေမဲ့ရှင်ထဲမှာတော့ပြောလိုက်တဲ့စကားတွေကပရိသတ်ရေအစိတ်တွေတဲ့ဟုတ်ရဲ့လားတချို့ကပရိသတ်ရေအပြိုးကောင်းပေမဲ့အကောင်းမပြောဘူးအပြိုးကောင်းပေမဲ့အကောင်းမပြောဘူးနော်ပရိသတ်ရေဒါကြောင့်မလို့အပြိုးကောင်းဖို့တဲ့အကောင်းပြောဖို့အရေးကြီးတယ်ပရိသတ်ရေဘာတဲ့ဘာအရေးကြီးတယ်အပြိုးလေးတွေကောင်းဖို့တဲ့အကောင်းလေးတွေကိုရွေးပြီးတော့ဘုံဘုံတို့ပရိသတ်တို့မပြောရမှာလားပြောရမှာလားအဲ့လိုနဲ့ပရိသတ်ရင့်မာတဲ့ပရိသတ်တွေကိုတခါတည်းပဲပရိသတ်တွေကြားသေးတွေကျွေးလိုက်တော့ဒီကလေးမလေးကအစင်မပြေတော့ငကိုယ်လုံးကတော့နုတဲ့အချိန်တုန်းကကျွေးတုန်းကတော့ပြဿနာမတက်ပေမဲ့အခုအရင်အမှားကြီးမှကျွေးလိုက်တဲ့အခါကျတော့အစင်ကမပြေတော့ကလေးမလေးတခါတည်းမျက်လုံးတွေပြအပားတွေပြမဲနဲ့ပြီးတော့ပရိသတ်တွေတခါတည်းပဲကျမ်းမာရေးမကောင်းဖြစ်သွားတယ်ဘေးကဝိုင်းလာတယ်ဟာဒီကိစ္စဒီလိုပဲအဲ့မှာတခါတည်းကောင်မလေးကလည်းအငယ်မလေးကလည်းပြောလိုက်တယ်အကိုကြီးကျမတော့ဒီလိုပဲလို့ပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အခါမှာယောက်ျားလုပ်တဲ့သူကလည်းစိတ်တိုးတယ်အခုပရိသတ်နေကြာစီအကျွေးခံရတဲ့အမျိုးသမီးကလည်းစိတ်တိုးတယ်ဟန်ငါသည်မေငါရဲ့တော်ရဲ့ကလေးတွေကိုတင်ခန်းတုံသုံးချိန်တိုင်းဝိနတ္တိဖြစ်စီဖြစ်ပြီးဟန်ငါသည်တုံမေအဲ့ဒီကောင်မလေးရဲ့အဲ့ဒီမိမရဲ့တော်ရဲ့ကလေးတွေကိုလည်းတပံပြန်လဲပြီးတော့ဝိနတ္တိဖြစ်စီရပါလို့ဤလိုဤတို့ပတ္တနာစုတောင်းခြင်းအမှုတွေကိုပတ္တာပေတိတေကံဤလေးမှာတောင်းစုချွေလိုက်ပါပြီတော့တတိငါကလေးတွေကိုသုံးချိန်တိုင်တတ်တဲ့ကောင်မအေးငါလည်းပဲနင့်ကလေးတွေကိုပြန်ပြီးတော့တရားပါလို့လို့ပရိသတ်ယေရှုမတောင်းဘူးလားတောင်းလားအဲ့လိုပရိသတ်ယေရှုတောင်းပြီးတော့တေးသွားတယ်ဟိုကောင်မလေးကလည်းအကြီးမလည်းပရိသတ်ယေနင်ဒီလောက်ရုံမာသလားမယင်ရသလားဆိုပြီးယောက်ျားလုပ်တဲ့သူနဲ့ယောက်ခမလုပ်တဲ့သူကဝိုင်းဝဲရိုက်လိုက်တာအဲ့ဒီအကြီးမလည်းတေးသွားတယ်တေးသွားတော့အဲ့ဒီအိမ်မှာပရိသတ်ယေအကြီးမလုပ်တဲ့သူကကြက်ဖြစ်တယ်ဘာဖြစ်တယ်စောစောကပရိသတ်ရေကိုဝင်ကြစီအကျွေးခံရလို့သေးသွားတဲ့ကောင်မလေးကအဲ့ဒီအိမ်မှာကြောင်မဖြစ်တယ်ကျမနဲ့ကြောင်မဖြစ်ပြီအဲ့တော့ကျမလေးကဥရေကြောင်မကြီးကစားတယ်တစ်ချိန်ကျမကဥရေကြောင်မကစားတယ်နှစ်ချိန်ကျမကဥရေကြောင်မကပရိသတ်ရေစားပြလိုက်တယ်အဲ့တော့ကျမလေးပရိသတ်ရေပြန်ပြီးတော့ကြောင်မလို့မခုံနိုင်ပေမဲ့ပြန်ပြီးတော့မမမှုနိုင်ပေမဲ့သူစုတောင်းတယ်တို့ဟောဒီကျမသည်မင်းငါရဲ့တားတဲ့ကေကျဲဦးလေးတွေငါရဲ့သားလေးတွေကိုတိတ်ကန်းတုံသုံးချိန်တိုင်း
ဝိနန္တတိဖြစ်စီစံတော့ပြီးတော့သွားပြီမင်းငါဒီလည်းပဲတည်တည်ဤဒါရကိကလေးတွေကိုဝိနန္တတိပြန်လဲဖြစ်စီတဲ့ပုဂ္ဂိုလ်ဒီဘဝတိဖြစ်ပါရစေကဲပရိသတ်အပြန်အလှန်နေနော်သူကလည်းသူ့ကျက်ဥလေးတွေစားလို့ဆိုချက်မကြီးကစူတောင်းပြီးတော့ပရိသတ်သေးသွားအဲ့တော့သေးသွားတဲ့အခါကျတော့ဟိုဘက်ဘဝမှာအဲ့ဒီချက်မကျက်သက်မကြီးသွားဖြစ်ဘာသွားဖြစ်တယ်ကြောင်ကကြတော့သမင်သွားဖြစ်တယ်ကြောင်ကဘာဖြစ်တယ်အဲ့တော့ကျက်သက်မကြီးကသမင်မကြီးကမွေးတဲ့သမင်လေးတွေစားလိုက်တစ်ခါမွေးလိုက်တစ်ခါစားလိုက်နှစ်ခါမွေးလိုက်နှစ်ခါစားလိုက်သုံးခါမွေးလိုက်သုံးခါစားလိုက်သမင်မွေးရင်ကြားစားရင်ကျက်သက်မစားတာသမင်မွေးတော့ကြားတက်မဆိုတော့သမင်မွေးရင်ကြားစားရင်ဆိုတဲ့မြန်မာစကားပုံအဲ့ဒီကလာတာအဲ့ကြတော့ပြိတ္တိသုံးချိန်တိုင်တိုင်စားတော့တက္ကံသမင်မလေးရလည်းပဲပြန်ပြီးတော့ဆူတောင်းပြန်ငါရဲ့သားလေးသမီးတွေကိုဟောဒီကျက်တင်မကစားတယ်ငါဒီလည်းပဲတနေ့နေ့တစ်ချိန်ချိန်မှဟောဒီကျက်တင်မရဲ့သားလေးသမီးတွေကိုပြန်လဲပြီးတော့စားတော့နိုင်တဲ့ပုဂ္ဂိုလ်ဒီဘဝရဖြစ်ရပါလို့လို့ပရိသတ်ရန်ကျွေးတွေကြီးကြအပြန်လဲဆူတောင်းနေတာပြီးတယ်လို့ရှိရလားအဲ့တော့ကျတော့ပရိသတ်ရဲ့သမင်မကဘာဖြစ်တော့ဆိုဟိုဘက်ပေါ်မှာဘလူးမသွားဖြစ်ဘာဖြစ်တယ်ဘလူးမဖြစ်တယ်နော်ကျက်တင်မကကြတော့လူသွားဖြစ်လူမျိုးသမီးလေးဖြစ်အဲ့တော့ကြတော့ပြိတ္တအဲ့ဒီလူမျိုးသမီးလေးဖြစ်ရွယ်ရောက်တော့အိမ်အောင်ကြခလေးမွေးဘလူးမလို့တဲ့သူကလူရောင်ဖန်ဆင်းပြီးတော့သူ့တငယ်ချင်းလိုဘာလိုမီးဖွားတယ်ဆိုတော့ခလေးလာမေးတာလိုဘာလို့နဲ့ပြက်ဆိုခလေးကောက်ပြီးတော့တခါတော့ဂုတ်ချိုစားဒုတိယချိန်မွေးတယ်အဲ့လိုပဲလူရောင်ဖန်ဆင်းပြီးတော့နေကောင်းလားဘာကောင်းလားဆိုခလေးမသွားပြီးဂုတ်ချိုစားပြိတ္တရေဘယ်နှချိန်စားခံရပြီအဲ့တော့ကြတော့၃ချိန်၃ခါမြောက်မီးဖွားတော့မယ်ဆိုတဲ့အခါကျတော့မောင်ကြီးဒီတခါတော့မဖြစ်တော့ဘူးမောင်တို့ရဲ့ရောက်ကမအိမ်တွားပြီးတော့မိဘမှဖြစ်တော့မယ်ဒီနေရာမှာပွားရင်တော့ဒီလိုပဲမောင်တို့ညီမတို့ရဲ့သားလေးစားခံလိမ့်မယ်ဒါဆိုရင်အိမ်ကိုပြန်ကြဆိုပြီးတော့ပရိသတ်ရေပြန်ပြီးတော့မိဘွားတယ်မိဘွားလို့ပရိသတ်ရေကလေးလေးငိုးတုတ်ထိုင်နိုင်တဲ့အရွယ်ကြမှာအမေလှုပ်တဲ့သူအဖေလှုပ်တဲ့သူရဲ့ပြန်လာလမ်းကြတော့ပရိသတ်ရေကန်ကြီးမှာရေမိုးချိုးအဖေလှုပ်တဲ့သူကရေမိုးချိုးအမေလှုပ်တဲ့သူကနို့ချိုတိုက်ကျွေးနေအဲ့မှာဘလူးမရဲ့နယ်တဲ့ပြန်ရောက်လာဩလက်ဆန်တော့ဒီကောင်မကကလေးကိုတဏှာသွားမွေးတာကိုဘယ်ရမလဲနင်းကလေးကိုငါစားကိုစားမယ်ဆိုပြီးတော့ပရိသတ်ရေဘလူးမကပြေးလေလာတော့အဲ့ဒီသားကိုပိုက်ပြီးတော့ပရိသတ်ရေအမေလှုပ်တဲ့သူဖရာထံကိုသွားပြီးစေတဝန်ကြောင့်ရှိရသို့သွားပြီးဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားတပည့်တော်သားလေးရဲ့အသက်တွေကိုကယ်တော်မူပါဖရာလို့ပရိသတ်ရေဖရာထံသားလေးကိုအကယ်မခိုင်းဘူးလားအကယ်ခိုင်းသလားဘလူးမကတော့ပရိသတ်ရေကျောင်းပေါက်ဝမှာကျောင်းဆောင်နဲ့တွေကအဝင်မခံလို့မဝင်ရအောင်အဲ့တော့ဗုဒ္ဓမြတ်စွာဘုရားခြေသမီးဘသူကကလေးကိုဒုက္ခပေးနေလို့လဲမနာပါဗျာတပည့်တော်မရဲ့သားလေးကိုဘလူးမကနောက်ကနေပြီးတော့လိုက်စားမလို့လုံနေပါတယ်ဗျာကဲခြေသမီးဘာမှမပူနဲ့ခြေသားအာနန္ဒာကျောင်းပေါက်ဝမှာရှိတဲ့အဲ့ဒီဘလူးမလေးကိုလည်းခေါ်လိုက်ဆိုပြီးတော့ဗုဒ္ဓမြတ်စွာဘုရားဘလူးမရောဒီကလေးရောပရိသတ်ကလေးအမေရောနာယိဝေရေနဝေရာနိတမ္မာနိဇံကုရသနံအဝေရေနသံဝေရာနိဧတာဓမ္မောတနန္တရောဝေရေနယံကိုခြင်းချင်းဝါမုံမုံတရားခြင်းမကျင်တတ်တာတွေကိုမကျင်တတ်တာချင်းခွန်းတုံးပြန်နေသည်များကာလပတ်လုံးဝေရာနိယံတို့သည်အမုံတရားတို့သည်မကျင်တတ်တဲ့တရားတို့သည်နတမ္မာတိချစ်သမီးတို့ဘယ်တော့မှငြိမ်းမှမဟုတ်ဘူးချစ်သမီးတို့ရဲ့ကြီးကဲနဲ့ဇီးခွက်လို့မွေနဲ့မွေပါလို့သမီးတို့ရဲ့ရန်ကြွေးရဘယ်တော့မှပြောင်းမှာမဟုတ်တော့ဘူးငါဘုရားနဲ့မှမတွေ့ရင်တော့ဒီကဘာကြီးရာကုန်သွားမယ်သမီးတို့ကတယောက်နဲ့တယောက်ဒီလိုပဲသူ့သားသမီးကိုစားလိုက်ကိုသားသမီးသူစားလိုက်ဆိုပြီးတော့နောက်ကျောင်းသမိုင်းတွေကိုပြန်ပြီးပြောပြလိုက်တာသမီးကကျမလေးဖြစ်ခင်တော့သမီးကအကြောင်းမဖြစ်နေဒီကလေးတွေစားတယ်သမီးကကျက်တင်မဖြစ်တဲ့အခါဒီသမီးကသမင်မဖြစ်တဲ့အခါဒီသမင်မလေးတွေကိုအတင်သမီးစားတယ်အခုကျသမီးကဘလူးဖြစ်တယ်သူကကလေးအမေလူသားဖြစ်တယ်အခုစားပြန်ပြီဒီလိုတော့လုံနေတော့သမီးတို့ရဲ့ရန်ကြွေးတွေဘယ်တော့ကျင်းမလဲပရိသတ်ရေဟောဒီလူဘုံလောကလူလောကမှာလည်းပဲ तू ကငါ့ကိုဒီလိုပြောတယ်ငါသူ့ကိုဒီလိုပြန်ပြောမှာ तू ကငါ့ကိုဒီလိုလုပ်တယ်ငါသူ့နဲ့တွေ့ရင်ဒင်းကိုပြန်ပြီးတော့တခုံးလေးနဲ့ဒီကောင်မကိုအရှက်ပွဲအောင်လုပ်ပြမယ်ဆိုတဲ့စကလုံးတွေပရိသတ်ရေမသုံးနဲ့ဟုတ်ရဲ့လား तू ဘလောက်ရိုင်းကိုမရိုင်းနဲ့ तू ဘလောက်ကြမ်းကိုမကြမ်းနဲ့ तू ဘလောက်အပြစ်တင်ကိုမတင်နဲ့ तू ကိုမုန်းရင်
မုံချင်းခွန်းတုံပြန်နေလို့အဆင်ပြေပါမလားဒေသနာဝန္တနိဒေသနာတို့ရဲ့ဆုံးမကာလယကိနီလို့အမိရတဲ့ဘလူမကြီးသည်သောတပတိပလေသောတပတိဖို့၌ပဋိဋ္ဌာတိကောင်းစွာမသွေတည်ခဲ့ပါပြီတော့ဤပရိသတ်ရဲ့ဘလူမပါတည်သွားတယ်သောတပန်တည်သွားတယ်နော်ပရိသတ်ရဲ့ဒါကြောင့်မလို့တို့ပရိသတ်တွေလည်းပဲပရိသတ်ရဲ့မမုန်းနဲ့အပြုံးနေနဲ့ရင်ဆိုင်နိုင်အောင်ကြိုးစားပါဘာတွေနဲ့ရင်ဆိုင်နိုင်အောင်ကြိုးစားရမလဲဒီဘုံကတော့တရားကိုအာရပါရဟောကျင်တာပဲဘုံတရားနှစ်ပွဲဖြစ်နေတယ်86ရက်ကွက်20ဘုံဒီညာဟောအောင်မှာဒါကြောင့်မလို့စောစောတက်ပြီးတော့စောစောတရားသိနေတာဖြစ်ပါတယ်ဘုံစင်နာကြီးလောက်ထိဟောကျင်တာပါဘုံနိုင်ငံသားတော်နေတော့ဘုံဒီကဘုံရဲ့တပည့်ကောဘကဘုံတရားပွဲလက်ခံလိုက်တာဘုံလက်ခံထားတာကို तू ကမသိတော့တရားဘုံတရားနှစ်ပွဲဟောရုံထုံးတယ်မရှိပါဘူးတညကိုတပွဲပါပဲတပွဲကိုလည်းမိမိရရဟောခြင်းတယ်ဘာဖြစ်လို့ဆိုတပွဲထိထိရောက်ကလေးဘုံဟောပေးခြင်းတာအဲ့တော့နှစ်ပွဲကဘုံခုနအိန္ဒိယမှာဒေါက်တာပွဲသွားယူနေတဲ့အချိန်မှာအဲ့ဒါဘုံရဲ့ကောဘကလက်ခံလိုက်လို့ဒီလိုနှစ်ပွဲဖြစ်သွားတာဒါကြောင့်ဘုံကိုခွင့်လို့ပေးပါဘုံတို့မှလည်းပြိတ္တရဲ့ကိုအောင်စောလေးဟိုဘက်နဲ့လည်းအစဉ်ပြေအောင်ဒီဘက်နဲ့လည်းအစဉ်ပြေအောင်ဘုံတို့လုပ်ရတာနော်ပြိတ္တရဲ့ဒါကြောင့်အာရပါရဟောပေးခြင်းမှာလည်းအခုလည်းပဲပြိတ္တရဲ့9နာရီခွဲက9နာရီ15ဆိုတော့2နာရီမှတ်တင်မှာနော်ပြိတ္တရှင်းတယ်မလားတကယ်လားတကယ်ဆိုစင်းတော့မှာနော်ပြိတ္တဟုတ်ပြီဘုံတို့မှပြိတ္တဟိုဘက်နဲ့အစဉ်ပြေအောင်ဒီဘက်နဲ့အစဉ်ပြေအောင်ဘုံတို့မှအစဉ်ပြေအောင်မျိုးလုပ်ရတာဘုံကြီးဆိုတော့မလွယ်ဘူးပြိတ္တမျက်နာကိုအမျိုးထားပြိတ္တတို့ကဘုံကြီးလို့လွယ်တယ်တင်တာမလွယ်ဘူးပြိတ္တအလူတွေ့ရင်အလူကြွသွားတော့မယ်ဆိုအလူမှာမျက်နာတစ်မျိုးထားရတယ်မင်္ဂလာဆောင်ကြွရင်မင်္ဂလာဆောင်မျက်နာတစ်မျိုးထားရတယ်မတ်သားအိမ်ကြွသွားရင်မတ်သားမျက်နာတစ်မျိုးထားရတယ်ဘုန်းကြီးလို့ရတာလွယ်ရဲ့လားမင်္ဂလာဆောင်အိမ်ရောက်သွားပြီဆိုတော့မလေးကိုကပဲမြားနဲ့မောင်းကြီးလို့အမလေးသတို့သားလေးနဲ့သတို့သမီးလေးရှေးချောင်းရေးဆက်ရှေးပနဲ့ချောင်းအခုလိုပေါက်ပွားလာတဲ့သားလေးနဲ့သမီးလေးလူဖြစ်တော့လဲအတူတူနတ်ဖြစ်တော့လဲအတူတူငှက်ဖြစ်တော့လဲတကိုင်းနဲ့ဆင်ဖြစ်တော့လဲတကြုံနဲ့ငပြာကြီးဖြစ်လဲတပလင်းနဲ့ငပိဖြစ်လဲတထုပ်တဲ့အကုန်စုပြရတာပဲတဲ့အဲကြတော့သူတို့သားလေးနဲ့သူတို့သမီးလေးကလည်းပြုံနဲ့နေအဲ့ဒါမျက်နှာအိုက်ကြရင်ပြုံနဲ့ကိုမျက်နှာလည်းပြိတ္တာလာမင်းကြီးကိုပြုံထားနာရေးအိမ်သွားပြီးမသားအိမ်သွားပြီးဆိုမြောက်သေးကိုပါရိုက်ထားတယ်လို့ပြိတ္တာမျက်နှာလေးငယ်ပြီးတော့နေရတာမျက်နှာလေးငယ်ပြီးတော့ဒကမာကြီးမခေါ်ချင်းနဲ့ပေါ်လာပြိတ္တာဟုတ်ဒကမာကြီးနဲ့လုံးလို့မရဘူးဒီကမကြီးတကာကြီးကဘလို့ဖြစ်သွားတာလဲဗျာလေလေးကိုဘာဖြစ်သွားတော့လေပြုတ်လေးနဲ့ပြောရတာဩရှင်ဗျာရေဘလို့ဖြစ်သွားမှမသိဘူးဗျာရှင်ဗျာဆေးရုံကလည်းပဲဒီလိုပဲအေးတိုးတယ်လို့ပြောတယ်ဗျာအတကောင်ဘယ်လောက်ရှိတော့88နှစ်တော့ရှိပါပြီဗျာဩဒါပေမဲ့စိတ်မကောင်းပါဘူးဒီကမကြီးတင်ပါဗျာသူကလည်းအဲ့လိုလာမှာအဲ့လိုမဟုတ်ဘဲနဲ့ပြိတ္တာကြီးမသားရင်သွားပြီးတော့မျိုးဒီကမကြီးဆုံးတာဘယ်လောက်ကြာပြီဟုတ်ဗျာပြင်စားဆုံးကကောင်းမှမလားအဲ့လိုသွားလို့ပြိတ္တာကိုပဲလို့ပြင်တော့ပါတော့အဲ့ကျတော့နာရီအိမ်သွားရင်မျက်နှာလေးကိုဘာလုပ်ထားတာတော့နေထားတာအလူအိမ်သွားရင်မျက်နှာကိုဘာလုပ်ထားတာတော့အလူရှင်ကြီးလို့အဲ့ဒါမင်္ဂလာဆောင်သွားတော့လေညားနဲ့မောင်ကြီးလို့ပြိတ္တာကြီးလောက်ရတာနော်အခုလည်းပဲဟိုတကာနဲ့တွေ့တော့လေဟိုတကာအမေပုံနဲ့ရှစ်ခွင်းပြင်ပေါ်အစင်းနဲ့လွယ်လိုက်ပလေးပြလို့စိတ်ထဲကဘယ်လိုရှစ်ခွင်းဆိုတော့ဘယ်လိုစင်ပြေအောင်မလို့ဟုတ်ရလားကဲဒါကြောင့်မလို့ပြိတ္တာကြီးဘုံနဲ့လည်းစင်ပြေအောင်ဒီနဲ့လည်းအစဉ်ပြေအောင်ဘုံရဲ့တရားလေးကတော့သူ့ကိုမုံရင်ကိုရှုံးပြီဒါကြောင့်မလို့ဒီနေ့ကစပြီးဘသူ့ကိုမှကြိုးစားရမယ်နော်မုံမလားဘုံတရားလေးနာပြီးတော့ဒီနေ့ကစပြီးဘသူ့ကိုမှမမုံအောင်ကြိုးစားပါလို့တိုက်တွန်းနေမယ်ဘုံတို့ပရမအကျဉ်းတရားဝေကြီးဖြစ်မြောက်အောင်ဆောင်ရွက်တဲ့မာတလီပရဟိတအပွဲကောဘကလူကြီးမင်းများကျိုးတော်ဆောင်လူကြီးမင်းများဓမ္မတော်တော်ကုသိုလ်ရှင်များတရားဝေကြီးဖြစ်မြောက်အောင်ဖက်ဖက်မှဆောင်ရွက်ကြတဲ့ကုသိုလ်ရှင်တွေရေကုသိုလ်ရှင်တွေတန်ခါစဉ်ကုသိုလ်ရှင်တွေမိကုသိုလ်ရှင်တွေအတန်ကျက်ကုသိုလ်ရှင်တွေဝိရိယကုသိုလ်ရှင်တွေနဲ့တကွာခြားသောကုသိုလ်ရှင်တွေအားလုံးတို့နဲ့တရားနာပရိသတ်ဘုံသူတို့ကောင်းတို့ဒီယနေ့ကစနိဗ္ဗာန်ရသည့်ဘဝတိုင်အောင်ကျင်းကျင်းမာချင်းသာသာနဲ့မိမိတို့ရဲ့ကြိုးတွေကိုစတဲ့တဘူတေဖို့ကိုဆောင်ရွက်နိုင်ကြပါစေကျင်းကျင်းမာချင်းသာသာနဲ့လေသူတစ်ပါးရဲ့ကြိုးတွေကိုစတဲ့တဘူတေဖို့ဆောင်ရွက်နိုင်ကြပါစေကျင်းမာချမ်းသာပြီးရန်ကင်းကွာနဲ့မိမိကြိုးတွေရကြိုးတွေသာသနာကြိုးတွေကိုစတဲ့တဘူတေဖို့ဆောင်ရွက်နိုင်ကြကုန်ပြီလေ။အို
နာသေးဒုက္ခဘေးမှာကင်းဝေးရမှန်မြတ်နိဗ္ဗာန်သို့လင်းမြန်စောစွာရလွယ်ရောက်လွယ်နိုင်ကြပါစေကုန်သတည်းသာဓုသာဓုပါဖေယံဒေါက်တာရှင်လာပါရှင်သူမြတ်ဖေယံမှာအင်္ဂုတ္ထုပါဠိတော်ကောဒနာသုတ်တံစာမျက်နှာ469မှာသူ့ကိုမုံ၍ကိုရှုံးမိတရားတော်များကိုဘုရားတပည့်တော်တို့နာကြားခွင့်